တရားသင်တန်းကိုစတင်ပါမယ်ဓမ္မစကြာတရားသင်တန်းကိုစတင်ပါမယ်ဒီတရားရဲ့ပိုင်ရှင်ကမြတ်စွာဘုရားဖြစ်ပါတယ်ဦးဇင်းတို့အတည်နေတဲ့ဟာတွေမဟုတ်ပါဘူးတရားပိုင်ရှင်သည်မြတ်စွာဘုရားရဲ့တရားဖြစ်ပါတယ်အဲဒါမို့လို့တရားသင်တန်းကိုမစတင်ပြီးမှတရားပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတတ္တ၃ချိန်ဖြင့်အားလုံးညီညာရှိခိုးကြောလိုက်ကြရအောင်နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတဲ့နာကိုသင်ကြားလွယ်ကူစေဖို့အတွက်အတန်တွေဦးဇင်းကပိတ်ထားလိုက်မှာဖြစ်ပါတယ်အမနေ့တော့ကအနိရောဓသစ္စာကိုဟောတဲ့ဟောဘုတ်တွေဘာသာပြန်ပြခဲ့ပါတယ်သစ္စာ၄ပါးရှိပါတယ်နားလည်ဖို့အတွက်ကိုနည်းနည်းလေးဦးစားပေးလိုက်တဲ့အတွက်ဘာသာပြန်ခြင်းကိစ္စကိုညော့သွားပါတယ်သစ္စာ၄ပါးကိုဉာဏ်၃ဉာဏ်နဲ့သိသိသွားပါတယ်အမနေ့ကနိရောဓသစ္စာဟောဘုတ်တွေကိုပြောခဲ့ပါတယ်တတေဝတဏယအတေတာဝိရာကနိရောဓောစာကောပရိနိဒ္ဒကောမုတ်တိအနာရယောတဏှာလေးချုပ်တယ်ရတယ်နော်တတေဝဒါကတော့ဓမ္မပြုဟာမာရီရတဲ့အတိတ်ပဲပါဓမ္မပြုမှာမှာတော့အများကိုသင်တန်းအနေနဲ့သင်တော့သူတို့ကအကျဉ်းလေးတွေလွယ်လွယ်ကူကူလေးတွေမှတ်ရလွယ်အောင်ရေးပါတယ်အဲရောက်ဓမ္မပြန်အတိတ်ပဲများမှတ်သားလွယ်ခြင်းအိစာကိုတောင်းပြီးတော့မှကြည့်နိုင်ပါတယ်ဝဲလို့လည်းရမယ်လို့ထင်ပါတယ်ဦးဇင်းကမအားတဲ့အတွက်ကြောင့်မလို့မှတ်စုတွေပါတယ်ထုတ်မအားတော့ပါဘူးဒီလိုပဲသင်သွားလိုက်ပါမယ်အဲ့တော့ဒုက္ခသစ္စာကိုဟောတဲ့ဟောဘုတ်တွေနိဗ္ဗာန်လို့တိုက်ရိုက်မဟောခဲ့ပါဘူးဘယ်လိုဟောလိုက်လဲတဏှာချုပ်တယ်လို့ဟောလိုက်ပါတယ်ရောတ္တရာယတဏှာယအတေတာဝိရာကနိရောဓောအတေတာအကျွင်းမဲ့ဝိရာကချုပ်ငိမ့်တယ်နော်ဝိရာကရာဂနဲ့ကင်းပြတ်ပြီးတော့ချုပ်ငိမ့်တယ်စာကောစွန့်လိုက်တယ်ပဋိနိဒ္ဓကောတဖန်စွန့်တယ်မုတ်တိလွတ်တယ်အနာလျောမညိတော့ဘူးအာလျာပြတ်သွားပြီအဲ့ဒါကနိရောဓသစ္စာဆိုပြီးတော့မှဟောလိုက်တယ်တဏှာချုပ်ယုံလေးကိုပြောရတာလို့မေးတဏှာချုပ်ယုံလေးကိုပြောတာမဟုတ်ဘူးတဏှာချုပ်ရင်ဒုက္ခချုပ်ပါတယ်ဒုက္ခနိရောဓံအရိယသစ္စာဒုက္ခချုပ်သွားတယ်ဘာသူဘာကြောင့်ချုပ်လဲတဏှာချုပ်လို့ချုပ်တယ်ဒါမှနိရောဓသစ္စာကိုဟောတဲ့ဟောဖို့ကတော့တဏှာချုပ်တယ်လို့ပဲပြောထားပါတယ်ဒါကရှုမှတ်နေတဲ့မှာပေါ်လာမဲ့အတိတ်ပဲမျိုးပါတဏှာချုပ်တဲ့နေရာမှာဘာရှိလဲလို့မေးနိဗ္ဗာန်ရှိပါတယ်ဒုက္ခချုပ်တဲ့နေရာမှာဘာရှိလဲလို့မေးနိဗ္ဗာန်ရှိပါတယ်။နော်ဒါကိုနောက်တော့ပြပြပြပေးပါမယ်။လောလောဆယ်ပါဠိတော်လေးရအစဉ်တိုင်းလေးဆက်သွားပါမယ်။ပြီးရင်မဂ္ဂသစ္စာဟောဖို့တွေလာပါတယ်။မဂ္ဂသစ္စာကိုဒုက္ခနိရောဓဂါမိနီပရိပဒာဟောပါတယ်။ဒုက္ခနိရောဓဆိုတာဒုက္ခချုပ်တာဂါမိနီဆိုတာယောက်ျောင်းဒုက္ခချုပ်ရာသူ့ယောက်ျောင်းเนาะဒုက္ခချုပ်ရာနိရောဓသူ့ယောက်ျောင်းဒါဖြစ်လိုက်တာပေါ့ပฏิပဒာဆိုတာအကျင့်ဒုက္ခချုပ်ရာသူ့ယောက်ျောင်းအကျင့်အဲ့ဒါလေးကအမှန်တရားတစ်ခုပဲတဲ့အရိယသစ္စာအရိယတွေတရားတွေအမှန်တရားပဲရှင်တော့အရိယဖြစ်သွားတဲ့ပုဂ္ဂိုလ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေကလည်းဒါကိုသိပြီးတော့ပဲဖြစ်သွားကြတယ်
အတောက်သာဒုက္ခချုပ်ရာတနည်းအားဖြင့်ပြောရင်နိဗ္ဗာန်ရောက်ကြောင်းဗမာရီနားလေတဲ့စကားလုံးနဲ့ပြောနိဗ္ဗာန်ရောက်ကြောင်းတရားပွဲတွေမှာနိဗ္ဗာန်ရောက်ကြောင်းတရားကိုဟောမဲ့ဒါကနိဗ္ဗာန်ရောက်ကြောင်းပါအဲဒီနိဗ္ဗာန်ရောက်ကြောင်းလို့ခေါင်းစဉ်တက်ထားပြီးတော့မဂ္ဂင်၈ပါးကိုမဟောဘူးဆိုရယ်သူကြောင်ညာတာနဲ့ဟိုအခုပစ္စည်းတစ်ခုလို့ပါကွန်ပျူတာတစ်ခုကြောင်ညာထားတယ်အာဒီမိတ်ကက်ကလေးကိုလိမ့်ပါလိမ့်လိုက်ရင်အသားတွေဖြူလာမယ်လို့ကိုလိမ့်ကြီးလိုက်တယ်အသားဖြူလာတယ်ဆိုရင်ကြောင်ညာနဲ့သူရဲ့ quality နဲ့ kait ပါအဲ့ဒီနိမယောက်ကြောင်ဆိုရင်တော့ဒီ၈ပါးကိုပြောတာပါနိမယောက်ကြောင်လို့ကြောင်ညာထားပြီးတော့ဒီ၈ပါးကိုမပြောဘူးဆိုရင်ဒီ၈ပါးတွေကအထက်မှာအကျိုးမဝင်နေဘူးဆိုရင်ကြောင်ညာနဲ့ quality နဲ့မကိုက်ပါဘူးအနိမယောက်ကြောင်ကဘာလဲတဲ့ဒုက္ခချုပ်ရာယောက်ကြောင်အကျင့်ဒုက္ခနိရောဓဒုက္ခချုပ်ရာဂါမိနီယောက်ကြောင်ပရိပဒအကျင့်ယောက်ကြောင်လို့သုံးပါတယ်ဘာဖြစ်လို့လဲနိမယဆိုတာဖြစ်စေတတ်တဲ့တရားမဟုတ်ပါဘူးငိုတွေကသူ့ကိုဖြစ်စေတဲ့အကြောင်းတရားတွေမရှိပါဘူးအသင်္ကတဆိုတော့နော်မပြုတ်မပြင်ပင်ကိုယ်သဘောအဲ့တော့သူ့ကိုအာယုံပြုတ်တော့အပြည့်ရောက်ဖို့ပဲကြိုးစားတာပါအဲ့တော့မဂ္ဂင်၈ပါးကအနိဗ္ဗာန်ကိုပို့ပေးတာပါဒါကြောင့်ဖောင်နဲ့တူတယ်လို့ဥပမာပေးတာပါဟိုဘကန်းကိုကူးတယ်ဆိုတဲ့စကားလုံးမှာဟိုဘကန်းကသာရှိနေပြီးသားပါဖောင်နဲ့တူတယ်ဆိုတော့ပို့ပေးတာပါပို့ပေးတာဖြစ်တဲ့အတွက်ကြောင့်မလို့သူကယောက်ျောင်းလို့သုံးပါတယ်ဒါကြောင့်မလို့ဂါမိနီဆိုတဲ့စကားလုံးနေပါပါတယ်နိဗ္ဗာန်ယောက်ျောင်းပါဒါတလွယ်ပဲရေးလိုက်ပါမယ်เนาะနိဗ္ဗာန်ယောက်ျောင်းလို့သုံးပါတယ်ဟိုမှာတော့ကြတော့သမှုတရားသစ္စာမှာတော့ကြတော့ဒုက္ခကိုဖြစ်ကြောင်းလို့သုံးပါတယ်သူကကြတော့ဖြစ်ကိုဖြစ်စေတာပါဒုက္ခသမှုတရားအရိယသစ္စာဒုက္ခဆင်းရဲတယ်ဒုက္ခသမှုတရားဒါဖြစ်ကြောင်းပါဒုက္ခအကြောင်းရင်းဖြစ်တော့သူကဒုက္ခဖြစ်ကြောင်းပါနော်နောက်တော့ဥစဉ်ပြန်ရေးပေးပါတဏှာကတော့ဒုက္ခဖြစ်ကြောင်းပါဒါကတော့ချုပ်ရာကိုယောက်ကြောင်းပါနော်ချုပ်ရာဆိုတော့နိဗ္ဗာန်ပါနိဗ္ဗာန်ကိုယောက်ကြောင်းပါမဂ္ဂင်၈ပါးဟာနိဗ္ဗာန်ကိုဖြစ်စေတာမဟုတ်ပါဘူးရောက်အောင်ပို့ပေးတာပါဒါကြောင့်မို့ဒီစကားလုံးမှာဂါမိနီဆိုတဲ့စကားလုံးပါပါတယ်ပฏิပဒါယောက်ကြောင်းအကျင့်ကပါလေတဲ့အဲ့ဒါကတော့အရိယောမြင့်မြတ်တဲ့အထင်ကြီးကောမတ်ကောအင်္ဂါ၈ပါးရှိတဲ့မြတ်မတ်ပဲတဲ့ပထမအပေါ်ပိုင်းမှာမြတ်စွာဘုရားပြောထားတဲ့မြစ္စည်းမပฏิပဒါနဲ့အတူတူပါပဲဘောကမြတ်စွာဘုရားငါအလင်းလန်းချောင်းကိုတိလာပြီလို့ပြောခဲ့ပါတယ်အခုပြောတဲ့ဒီမှာလဲဒုက္ခချုပ်ရာကိုယောက်ျောင်းအကျင့်ဆိုတာဘာလဲလို့မေးတော့လဲဒီမဂ္ဂင်၈ပါးကိုပြန်ပြောပါတယ်တိယထာသမာဓိတ္တိသမာသင်္ကပ္ပဒါတွေပြန်ဝင်လာပါတယ်ဒါကတော့ကျင့်နေရင်ပါလာပါလိမ့်မယ်ဥစဉ်ဒါကိုအကျဲတွင်းမပြောတော့ပါဘူးပြီးတဲ့ခါကျမှငါဘုရားဟာဒီဥစ္စာတွေကိုက၃ဆင့်နဲ့တိလာပြီဒါဟာတစ္ဆာဉဏ်ဣဒံဒုက္ခအရိယတစ္ဆာတိမေဘိက္ခဝေတစ္ဆာဉဏ်တကောပရိဒံတော်ကပိနာဆိုပရိညာဉ်နဲ့သွားပါမယ်ပရိညာဉ်တိမေဘိက္ခဝေကိစ္စဉဏ်ငါတိရမယ်တိပြီးပြီပရိညာတန်တိမေဘိက္ခဝေကတဉဏ်ဒုက္ခသစ္စာမှာသစ္စာဉဏ်ကိစ္စဉဏ်ကတဉဏ်သမုဒယသစ္စာမှာသစ္စာဉဏ်ကိစ္စဉဏ်ကတဉဏ်ဟာဒီပုံစံမျိုးတွေပေါ့အဟာတိလာခဲ့ပြီဒီတစ္ဆာလေးပါအောင်ဒါအလွယ်ရေးရပါတယ်ဗမာလိုရေးရတာပါဒုက္ခတစ္ဆာမှာတစ္ဆာဉဏ်ကိစ္စဉဏ်ကတဉဏ်သမုဒယတစ္ဆာကိုလည်းတစ္ဆာဉဏ်ကိစ္စဉဏ်ကတဉဏ်နိရောဓတစ္ဆာမှာတစ္ဆာဉဏ်ကိစ္စဉဏ်ကတဉဏ်မဂ္ဂတစ္ဆာမှာတစ္ဆာဉဏ်ကိစ္စဉဏ်ကတဉဏ်ဒါကွက်ပြီးရတာပါဣဒံဒုက္ခအရိယသစ္စာတိမေဘိက္ခဝေပုပ္ပေနာနုတုတေတုတေတမေတုနောက်မှာသက္ခုဥရပညာနဲ့ဥရပပြီးရင်တခေါပရိဒံဒုက္ခအရိယသစ္စာပရိညာတိမေဒါပိုင်းခြားသိရမယ့်တရားပဲပြီးရင်ကတဉ္ဇဉ်ကြတော့ပရိညာတန်တိမေဘိက္ခဝေငါတိပြီးွားပြီတဲ့အဲ့တော့ကသူရဲ့ပါဠိစကားကဒီလိုစကားလုံးရှိပါတယ်ဒါကသစ္စာဉာဏ်မှာဣဒံဒုက္ခအရိယသစ္စာတိမေဘိက္ခဝေပုပ္ပေနာနုတုတေတုတေတမေတုဒါလေးကဒုက္ခသစ္စာပဲဒီလားတန်ခေါပိဋ္ဌံဒုက္ခအရိယသစ္စာပရိညာန်တိမေဘိက္ခဝေအဲကိစ္စညာပါဒါလေးဟာပိုင်းခြားသိရမယ့်ကိစ္စရှိတာပဲသူ့ကိုသိချာသိအောင်လုပ်ရမှာပဲကိစ္စညာပြပြဆုံးသွားတဲ့အခါမှာနိဗ္ဗာန်ကိုမျက်မှောက်ပြလိုက်တော့ဩပြီးွားပြီပဲတိပြီးွားပြီကတညာပိုင်းခြားသိရမယ့်ကိစ္စရှိတယ်ပရိညာတန်တိပြီးပြီကိစ္စပြီးွားပြီဟောဒီကိစ္စကြီးကပြီးွားပြီသိရမယ့်ကိစ္စကြီးကပြီးွားပြီကိစ္စပြီးသွားပြီ
သမုဒိယသစ္စာမှာလည်းအတိုင်းပါပဲတဏှာလေးကိုတွေ့တဲ့အခါမှာဒါလေးကဒုက္ခသမုဒိယဒုက္ခသမုဒိယဒုက္ခဆိုတာပေါ်လိုက်ပြောလိုက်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 ခန္ဓာ၅ပါးဖြစ်ပျက်ကလေးကိုပြောတာပါသမုဒိယဆိုတာအကြောင်းလေးပါဖြစ်ပျက်ရဲ့အကြောင်းလေးပါဒုက္ခအကြောင်းလေးပါဒုက္ခဖြစ်ကြောင်းလေးပါဘုသူပြောတာလဲဆိုရင်တဏှာလေးကိုပြောနေတာပါညှိနေတဲ့ဟာလေးကိုပြောတာပါတွေ့သွားပါပြီဒါလေးဟာဒုက္ခသမုဒိယအရိယသစ္စာတိမေဘိကဝေသစ္စာညာဖြစ်လိုက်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 ခန္ဓာ၅ပါးကိုတည်တယ်တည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 ်အဲ့ဒါဒုက္ခပါအဲ့ဒါလေးကဘာကြောင့်ဖြစ်နေတာလဲဘာကြောင့်ဖြစ်နေတာလဲသမုဒိယကြောင့်ဖြစ်နေတာပါသမုဒိယကြောင့်ဖြစ်နေတာပါညှိနေတဲ့တဏှာရှိလို့ပါတဏှာခန္ဓာကိုဖန်တီးပါတယ်ခန္ဓာယုံတိဆောက်ပါတယ်ခန္ဓာယုံဆိုတာကဟိုကိုလုံးတင်ကိုလုံးကိုပြောတာမဟုတ်ဘူးသင်းမြစ်ကိုအရင်ဆုံးပြောတာပါသင်းမြစ်ကဖြစ်တော့မှပွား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 တော့မှဒီလိုပြဉ္ညာခန္ဓာပုံစံတွေဖြစ်လာတာအဲ့ဒါတော့သွားတွေ့ပါတယ်ဒါတစ္ဆာဉဏ်တင်တဟာလေးကပြရမှာပဲသူကိစ္စကိုသိပါတယ်တံခေါပရိဒဏ်ဒုက္ခသမှုဉဏ်အဲ့ဒီဒုက္ခသမှုဉဏ်ဆိုတာလေးကအဲ့ဒါလေးကပါတဗံပြရမယ့်ကိစ္စရှိတယ်သူကိစ္စကိုသိသွားပါပြီကိစ္စဉဏ်ပြပြီးသွားပြီနိဗ္ဗာန်အာရုံပြုတဲ့ခိုင်မှာဆုံးသွားတယ်တဏှာချုပ်လို့ဒုက္ခချုပ်တယ်ဆိုတာကိုမနေ့ကပြောခဲ့ပါတယ်တဏှာကိုပယ်လိုက်ပါပြီပယ်ပြီးပြီပဟိနံဆိုတာပယ်ပြီးပြီအဲ့ဒါကတဉ္စအာသမုဒိယသစ္စာမှာသစ္စာဉ္စကိစ္စဉ္စကတဉ္စသုံးဉ္စခဏမှာနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အချိန်မှာဒုက္ခလေးဟာဒုက္ခဆိုတာဖြစ်ဒုက္ခပြတ်ဒုက္ခလေးကိုပြောတာပါဖြစ်လိုက်ပြတ်လိုက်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 ကိုဒုက္ခလို့ပြောတာပါအဲ့ဒါလေးကဘာဖြစ်သွားလဲဆိုတော့និရောဓဆိုတာချုပ်သွားပါတယ်ကိုတိတဲ့ပုံစံနဲ့ပဲပြောတာပါမြတ်စွာဘုရားနားလေလွယ်လောက်တဲ့အနေထားတွေနိဗ္ဗာန်လို့ဒီမှာမသုံးသေးပါဘူးဒုက္ခនិရောဓလို့ပဲသုံးပါဖြစ်ပြတ်ဟာនិရောဓဆိုတာချုပ်သွားတယ်အဲ့ဒါလေးကအမှန်တရားလေးတစ်ခုပါပဲအရိယာတွေတည်ရတဲ့အမှန်တရားလေးတစ်ခုပါပဲအဲ့ဒါသစ္စာဉာဏ်အဲ့တော့မျက်မှောက်ပြုရမယ်အဲ့လိုမျိုးသိတဲ့အချိန်မှာမျက်မှောက်ပြုပြီးွားပါပြီပြုလိုက်ပါပြီဒါမျက်မှောက်ပြုရမယ်ကိစ္စရှိတာပဲဆိုကိစ္စညာမျက်မှောက်ပြုပြီးွားပြီပစ္စောခဏအစဉ်ကျင်တဲ့အဆင့်ကိုရောက်တဲ့ခါကျတော့ဆောနာတော့ကဩမျက်မှောက်ပြုသွားတာပဲပြီးပြီမျက်မှောက်ပြုရမယ်ကိစ္စပြီးသွားပြီကတညာသစ္စာညာကိစ္စညာကတညာဒီနောက်မှာတော့ဒွေစာဥဒ္ဒဘာတိဘာညာဘာညာအများကြီးပါပါတယ်ဦးစင်ကဒါလူရင်းလေးတွေကွက်ပြောတာပါနိရောဓသစ္စာဆိုတဲ့နိဗ္ဗာန်အရာကောင်းနိဗ္ဗာန်ကိုရပါတယ်ဒုက္ခချုပ်သွားတဲ့နေရာမှာဘာမှမရှိတော့ဘူးလားဆိုတော့မဟုတ်ပါဘူးအတင်္ကတာဓာတ်တစ်ခုရှိပါတယ်အငြိမ့်ဓာတ်ရှိပါတယ်ငြိမ့်သွားတယ်ဆိုတော့အငြိမ့်ဓာတ်ရှိပါတယ်အေးဘာမှမရှိတော့ဘူးဆိုတော့တချို့ချိန်မှာသူပြန်ပေါ်နေဦးမှာပေါ့တောင်းတိုက်ဆိုင်ပြန်ပုံတယ်ပြန်ပေါ်မယ်ဆိုလို့ပြောရမှာပေါ့ဥစဉ်ကဒီမှာလက်ခွာသပွဲပေါ်မှာပစ္စည်းတွေထားရတယ်ဦးစဉ်မီးရှို့လိုက်တယ်ထားကြပါဆိုဒီနေရာမှာကွက်ပြီးမီးမလောင်ဘူးဆိုရယ်ဒီနေရာမှာမီးမလောင်တခုခုရှိတယ်လို့တွက်ကမှာပါဒီမှာလည်းဖြစ်ဖြစ်နေငြိမ့်သွားတယ်ထပ်မဖြစ်တော့ဘူးထပ်မပေါ်တော့ဘူးငြိမ့်သွားတယ်အငြိမ့်ဓာတ်ပါเนาะအငြိမ့်ဓာတ်တကယ်ရှိပါတယ်ပရမတ္ထတရား၄ပါးမှာနိဗ္ဗာန်တပါးပါပါအဲ့တော့ဒီနေရာမှာတော့ကိုသိတဲ့ပုံစံကဒုက္ခချုပ်တယ်လို့သိတာပါဒါဆိုဒုက္ခချုပ်သွားတယ်ဆိုပြီးထောပါတယ်ဒုက္ခនិရောဓံအရိယသစ္စာနော်အသစ္စာညာကိစ္စညာကတညာသုံးညာပြီးရင်မဂ္ဂသစ္စာမဂ္ဂသစ္စာလို့ဦးဇင်းတို့ကနော်ဟိုလွယ်လွယ်ပြောတာပေါ့တကယ်ကမဂ္ဂသစ္စာလို့မရေးတာပါဘူးဒီမှာဘယ်လိုရေးထားလဲဒုက္ခនិရောဓဂါမိနိပရိပဒာဒုက္ခဆိုတာကဖြစ်ပျက်ကလေးကိုပြောနေတာပါនិရောဓဆိုတာကချုပ်တာပါချုပ်ရာပါဘာကြောင့်ရာလို့သုံးလဲဆိုအဲ့ချုပ်တဲ့နေရာမှာပရမတ္ထအာပြင်နိဗ္ဗာန်ရှိလို့ပါချုပ်ရာချုပ်မှုဆိုရင်ချုပ်ုံချုပ်သွားတယ်လို့အဓိပ္ပာယ်ထွက်သွားပါနော်ချုပ်မှုလို့လည်းဘာသာတချို့ပြန်ကြပါတယ်ဒါပေမဲ့ဥစဉ်ကတော့ချုပ်ရာလို့ပြန်တဲ့ဘာသာပြန်မှုကိုပဲကြိုက်ပါတယ်လက်ရှိပြီးတဲ့မြန်မာပြန်မှာချုပ်ရာလို့ပြန်ပါတယ်ချုပ်တဲ့နေရာမှာအငြိမ့်တက်ရှိပါတယ်နော်ချုပ်ရာကာမိနီရောက်ကြောင်းပဋိပဒာအကျင့်ဒုက္ခချုပ်ရာယောက်ျောင်းအကျင့်ဟောဒါလေးက
ကွက်ကြိုးစားလာတယ်ဝိရိယလေးတွေကြိုးစားလာတယ်တတိလေးတွေထားလာတယ်တမာတိလေးရလည်းငြိမ်တီးကြီးလာတမာဒိဋ္ဌိရလည်းမြဲလာအဒီဥဒ္ဒါလေးတွေဟာဒီမက်ကင်လေးတွေအဲ့ချိန်မှာအားပြည့်သွားအရှိန်ပြည့်သွားတယ်ဝါနလုံးကိုပတ်တယ်ကတော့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 ပူဒါလေးကမီးထွက်ဖို့အားပြည့်တဲ့ခါမှာဖက်ဆိုပြီးမီးထွက်တယ်လို့ဒါလေးက၅ပါးကနေ၈ပါးပြည့်သွားတယ်ဟောဒါလေးကခုနကနိဗ္ဗာန်ကိုအာယုံပြုနိုင်တယ်ဒီကဒုက္ခကိုစွန့်နိုင်တယ်သူပဲလှုပ်သွားတာပါမက်ကလှုပ်သွားတာပါတဏှာကိုတတ်တာမက်ကတတ်တာပါနိဗ္ဗာန်ကမတတ်ပါဘူးနိဗ္ဗာန်ကသူ့အတူလွတ်လွတ်ပါပဲဒါမဲ့တဏှာကိုတတ်ဖို့အတွက်ဒီမက်ကင်၈ပါးဟာနိဗ္ဗာန်ကိုဆွဲကင်ရပါတယ်ဆွဲကင်တယ်ဆိုတော့လက်နဲ့ကင်တာပြောတာမဟုတ်ပါဘူးသဘောလေးတွေအာယုံပြုတာပါနိဗ္ဗာန်ကိုအာယုံပြုတဲ့အခါကျမှဒီကဥပါဒဏ်နဲ့ခန္ဓာဒီကတဏှာကိုတက်လို့ရပါတယ်တဏှာညင်ဆိုတော့စွန့်လို့ရတာပေါ့စာခေါ်ပရိနိသတ်ခေါ်ဆိုစွန့်လိုက်စွန့်လို့ရတဏှာစွန့်တယ်ဆိုရင်တဏှာကချုပ်ပါတယ်တဏှာချုပ်ရင်ဒုက္ခဖြစ်ပြဒုက္ခလည်းချုပ်ပါတယ်အဲ့ဒါမှညံကတက်ဝင်သွားပါတယ်အဲ့ဒါကိုချုပ်ဆုံးမှုတွေညံတက်ဝင်တိမြင်မဟုမှရှေးဆရာတော်များကလင်္ကာဆက်ထားပါတယ်မာစီမာရောမုကုံမာရောအဲ့ဒီအဘိဓိလင်္ကာရှိပါတယ်အသစ္စာညံဟိုဒါဘာလို့ရမှာလဲဆိုပွားနေရမှာပဲကိစ္စကိုသိပြီကိစ္စညံပွားပြီးပါပြီတဲ့ပွားတာပြီးသွားပြီကတညာအဲ့တော့ညာက၃ညာ၃ညာ၃ညာတက်သွားပါတယ်တစ္ဆာညာကိစ္စညာကတညာဦးစင်းကအခုဒီမှာညာဘက်မှာစာရင်းနဲ့နည်းနည်းသင်ပဲပဲနေ့လည်းပဲဟောဟောတဲ့အချိန်တွေမှာတော့အလုပ်ပေးတွေကိုအဓိကဇောင်းပေးထားပါတယ်အဲ့ဒါဆိုရင်ပို့ပြီးတော့နားလည်လာပါလိမ့်မယ်ဒါအရေးကြီးပါတယ်တစ္ဆာဘက်ကိုရောက်လာပါပြီအရေးကြီးပါတယ်တချို့နေပေါင်းများစွာတရားနေထဲမှာရှိပြင်မဲ့လဲတစ္ဆာနေထဲကိုမရောက်သေးရင်လူနေသေးတာပဲတစ္ဆာအဆုံးပိတ်ပါပဲဒါဆိုတစ္ဆာ၄ပါးပြည့်သွားပါပြီညာက၃ညာ၃ညာ၃ညာဖြစ်သွားပါပြီလောလောဆယ်ဘာသာပြန်ပြပါအောင်ပါပါဠိတော်ကိုဘာသာမပြန်ပြလိုက်ရင်လဲလူအချက်ဖြစ်သွားပါလိမ့်မယ်ပါဠိတော်ကြည့်ပါမယ်အဲ့တော့တိသာတဘာဘာမှာ၃ညာ၃ညာ၃ညာနဲ့တက်သွားပါပြီ။နော်။ဒုက္ခသစ္စာ၌သစ္စာညာကိစ္စညာကတညာ။ပရမသစ္စာ၄ပါးကိုပြတယ်ပြီးတော့ညာလေးကိုပြတယ်။ဒါလေးကဒုက္ခသစ္စာလေးပဲ။နော်ဒါလေးကဒီဒုက္ခသစ္စာလေးကိုပွားပရိညာပိုင်းခြားသိရမှာပဲကိစ္စညာကတနောက်ရင်ကတညာသိပြီးပါပြီ။ဒီစကလုံးလေးပဲကြွားပါမယ်ပရိညာတန်ကတညာအနာမရောစက္ကုဥဒ္ဓဘာတိညာနဲ့ဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာရောဂဥဒ္ဓဘာတိဒါတောက်လျှောက်ပါပါတယ်အဲ့ဒါဟာသူညာဖြစ်လာတဲ့ပုံစံကိုဟောနေတာပါဘာညာနေလဲသိစညာကိစ္စညာကတညာမျိုးစုံပြားမှာဖြစ်လာတဲ့ပုံစံတွေပါသစ္စာ၄ပါးညာ၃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 ညာဒီလိုပြီးပါပါပြီပြီးသွားတဲ့အခါကျတော့ဒီစာကြောင်းတွေဟောပါတယ်အဲ့စာကြောင်းကိုချုပ်လိုက်ရင်ရှိတော့ငါဖရားအဖြစ်ကိုဝန်မခံဘူးဆိုတဲ့အဓိပ္ပာယ်ထွက်ပါတယ်။မသိမှဆိုလို့တချို့စာအုပ်တွေမှာခေါင်းစဉ်လေးတွေပါပါတယ်။ရှိကဖရားဖြစ်ကြောင်းဝန်မခံဖို့နော်။တစ္ဆာလေးပါ။သုံးနဲ့မြောက်ရင်ညံသုံးညံနဲ့မြောက်ရင်12ပါ။ဒါဗမာလိုရေးထားတာပါ။ဓမ္မပြုတာစာအုပ်ပါ။ဒါရှိရမကြဘူးတဲ့တရားတွေကဖြစ်လာပြီတဲ့တစ္ဆာညာဒုစာပန်းချာသိရမယ့်တရားပဲကိစ္စညာပန်းချာသိပြီးပါပြီကတညာအဲ့လိုသွားလိုက်ပါမယ်ခုနဦးစင်းရှင်းပြတဲ့ဟာပါပဲအဲ့တော့ဒါတွေကကိစ္စတွေကပြီးသွားပြီသိရမယ့်ကိစ္စကိုသိပြီးပြီဒုက္ခတစ္ဆာသမုဒယတစ္ဆာပယံပဲကိစ္စပဲပြီးပါပြီနိရောဓတစ္ဆာမျက်မှောက်ပြမဲ့ကိစ္စပြီးပါပြီမဂ္ဂတစ္ဆာပွားများမဲ့ကိစ္စလည်းပြီးပါပြီသူရဲ့ကိစ္စတွေအကုန်လုံးပြီးသွားပြီကတရောက်တဲ့အချိန်မှာပစ္စောခန္ဓာရောက်ရင်ပြီးသွားပါအဲ့တော့ညာနဲ့ဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကဥဒ္ဓဘာတိဓာတ်တွေဖြစ်လာပြီဒါဗမာလိုခက်လွယ်လွယ်နားလည်အောင်ရေးရတဲ့ဟာလေးပါအဲ့တော့ဆက်ဟောပါတယ်ခြေသားတို့ယခုခါသိပြီပေါ့မင်းကအတိအကျပြန်တာမဟုတ်သဘောတွေပြန်လာတာပါအတိအကျပြန်တာလည်းပြပေးပါမယ်အဲ့ဒါပါနော်
မကကိုဟောပြီးတဲ့ခါမှာပါဝိဒံပွားအပ်ပြီးပြီဆိုတာကတ္တမကကတ္တမကသစ္စာကတ္တညာပြီးတဲ့ခါကျတော့ဆက်ပြီးတော့မှဟောပါတယ်ရာဝကင်ဝိသမေဘိက္ခဝေအိမေတုသတုတုအရိယသစ္စေတုဘာသာပြန်ပြပါမယ်ဘိက္ခဝေယဟန်တို့အာလုပုတ်ကိုရှေ့ရထားပြန်ရပါတယ်အာလုပုတ်ဆိုတာခေါ်လိုက်တာပေါ့နော်ပါဠိစာရေးရင်သူကတလုံးကျော်မှရှိပါတယ်။ရှိမှတစ်ခုရှိရဒုတိယတလုံးမှအာလုကူထားပါတယ်။ဘိက္ခဝေအရင်ဆုံးဘာသာပြန်ပါတယ်။ယာဝကာလမျှလုံးပေါ့နော်ဒီယာဝအကျင်မျှလောက်သောကာလပတ်လုံးအဲပတ်လုံးဆိုတာအဓိပ္ပာယ်ထားတယ်။အယာဝအဓိပ္ပာယ်။အဲ့လောက်ကာလတစ်ချောက်လုံးပေါ့နော်ယာဝမေငါဘုရားရှင်တန်တန်တိုင်းမေငါကြီးပေါ့အိမေတုသတုတုအရိယသစ္စေတုခုနပြောသွားတဲ့သစ္စာလေးပါမှာသူဆို၌ကိုပြန်ရပါတယ်သူ၌အဲ့သစ္စာလေးပါတို့၌ဧဝံတိပိဝတ္တံဒွါရတာကာရံဤတို့ဆိုဆုနာသူရှင်းပြသွားတယ်သစ္စာညာကိစ္စညာကတ္တညာနော်ဥစဉ်တော့ထက်ကပြောနေတာတိဆိုတာ၃ခုတိက၃ခုပရိဝတ္တဆိုတာအပြန်အမြန်အလှန်လှန်လှန်တာကိုပြောတာပြောတော့အပြန်အမြန်အလှန်လှန်အပြန်ဘလို့ပြန်ပြန်လှန်လှန်ဆိုတော့ဒီက3ခုနဲ့ဟိုကသစ္စာ4ပါးနဲ့3ခုနဲ့သစ္စာ4ပါး3ခုနဲ့သစ္စာ4ပါးဒီ3ခုကိုဒုက္ခသစ္စာနဲ့ဒီ3ခုကိုတခါသမုဒိယသစ္စာနဲ့အဲ့လိုလှန်ပါဘောနော်3ခုကိုနိရောဓသစ္စာနဲ့3ခုကိုမဂ္ဂသစ္စာနဲ့အဲ့လိုမျိုးတော့အပြန်အမြန်လှန်လှန်ဦးဇင်းတို့နားလည်လောအောင်ပြော3 4 4 7ပေါ့နော်အဲ့ဒါကိုရှင်းရတာပါအဲ့တော့အပြန်အမြန်လှန်လှန်သူလှုပ်လိုက်တဲ့အခါမှာဒွါရတဆို12ခုဖြစ်သွားနော်12ပါးသောအချင်းရာဒွါရတဆို12ပါးပါအာကာရဆိုအချင်းရာဒါတွေကသူဖြည့်ထားတာပါရှေ့ရသစ္စာ4ပါးလုံးနဲ့12ပါးသောအချင်းရာလုံးကြီးကတော့ဒါဖယ်လိုက်ပါဒွါရတဆို12ပါးအာကာရအချင်းရာ12ပါးသောအချင်းရာနဲ့ခဏသူညှောနေတာဒီမှာတော့အိမေသူစတုသူရိယသစ္စေသူနော်ဒီမှာဒီမှာမှာဟုတ်ပြဘာလို့တည်ရလဲဆိုဒီဥစ္စာကိုတည်တာအိမေသူစတုသူရိယသစ္စေသူသစ္စာ၄ပါးအဲ့ဒါကိုသူကဘယ်လိုတည်လဲတဘာကို၃မျိုး၃မျိုး၃မျိုးနော်၃ပါးအပြန်လှန်၃မျိုးနဲ့အပြန်ပြန်လှန်လှန်တည်တယ်အ၃လေး၄ပါးနော်၃လေး၄စနစ်ဖြစ်သွားမှာတမှုရသစ္စာမှာ၃ပါးဒုက္ခသစ္စာမှာ၃ပါးတမှုရသစ္စာမှာ၃ပါးနိရောဓသစ္စာ၃ပါးမဂ္ဂသစ္စာမှာ၃ပါးအဲ့လိုအပြန်ပြန်လှန်လှန်တည်တယ်ဘယ်လိုဖြစ်သွားလဲ၁၂ပါး၁၂ပါးသောအချင်းရာနဲ့ယထာဘူးတဲ့ဟုတ်တိုင်းမှန်သောညာနာတဒနာညံရဲ့စင်ကြဲခြင်းညာနာတဒနာညံအမြင်ပေါ့နော်ညာနာညံတဒနာအမြင်လားညံအမြင်ဟာတဲ့သူဝိတုဒ္ဒံစင်ကြဲတယ်သူကကောင်းစွာဝိတုဒ္ဒဆိုတာစင်ကြဲတယ်ကောင်းစွာစင်ကြဲတယ်နာဒါ negative ပါ no အငင်းပါအဟောဒီမဖြစ်သေးဘူးတဲ့ညံအမြင်စင်ကြဲတယ်မဖြစ်သေးဘူးအသစ္စာလေးပါအဲ့လို12ပါးသောအချင်းရာနဲ့ဉာဏ်အမြင်ဆင်ကြတာအချိန်မျှလောက်သောကာလပတ်လုံးမဖြစ်သေးပါဘူးတဲ့ခုနသမ္မယူတာဉာဏ်မရခင်အချိန်အထိပါမဖြစ်သေးဘူးပေါ့အဲ့ဒါကိုဆိုလိုပါတယ်နားလည်ပါယထာဘူတံဟုတ်တိုင်းမှန်စွာဉာဏတဒနာဉာဏ်အမြင်ဟာသူဝိတုဒ္ဒံကောင်းစွာဆင်ကြတယ်နာဟောဒီမဖြစ်သေးဘူးတဲ့တော်ထူမြလောက်သောကာလပတ်လုံးအဲ့လိုမဖြစ်သေးတလောက်ကိုပဲမဖြစ်သေးတဲ့ညကာလပတ်လုံးအဟံသာဖျားသည်နော်တော်ကအဲ့ဒီကာလတစ်ချောက်လုံးအဲ့ဒီမတည်သေးတဲ့ကာလတိုင်အောင်ဒီမှာယာဝနဲ့ရေးထားတဲ့အတွက်ကြောင့်တော်နဲ့ပြန်ချုပ်ပါတယ်ယာဝတော်ဝဒါပါဠိအရေးတုံးပါအချိန်မြလောက်သောကာလပတ်လုံးမတည်သေးထူမြလောက်သောကာလပတ်လုံးဝန်မခံသေးစားအဲ့လိုပြောပါတယ်မြမလိုလိုလဲပြောရင်ငါမသိသေးသလားငါမမခံသေးငါမမသိသေးတာမသိသေးတော့ကြောင့်သိရလို့မပြောဘူးဒီအိဗယ်မျိုးဆိုလိုပါတာဒီဝိကေနှစ်နှစ်တကွာသောလောကတစ်ခုလုံးတာမာရကေမနှစ်နှစ်တကွာသောတာတမနာဗျမနိယဇဟန်ဒီပုံနာဒီနှစ်တကွာလောကကြီးတစ်ခုလုံးပါဗဇာယသောတတဝါဒီတာဒီဝမနုဿာယနှစ်လူတွေနှစ်လောကလူလောကဘာလောကနော်ဇဟန်လောကပါအဲ့အားလုံးလောကကြီးထဲမှာအနုဒရံအတုမရှိမြတ်တဲ့တန်မာတန်ဘောဒီအလုံးစုံသိတဲ့ဉာဏ်ကြီးကိုအဘိတန်ဘုဒ္ဓထိုးထွင်းသိပြီလို့
Niwa ဆိုတာ negative no ပါ तू เนี่ยတရားဟာနဲ့တွဲပါတာပြန်ရပါမယ်ပြစ္ဆန်ညာသိဝန်မခံသေးပါဘူးတဲ့ဒါက no ပါ negative အငင်းဟွာကြပါအပေါ်မှာနပါတယ်အောက်မှာနပါတယ်နသူဝိတုဒ္ဒံအဟောတိနမဟုတ်သေးဘူးသူဝိတုဒ္ဒံကောင်းစွာဆင်ကြဲတယ်နအဟောတိမဖြစ်သေးဘူးယာဝအကျင့်မြတ်လောက်သောကာလပတ်လုံးမဖြစ်သေးပါဘူးတဲ့တာဝထိုးမြတ်လောက်သောကာဝကာလပတ်လုံးမှာဘယ်ကဟန်နေကြည့်ပြပါမယ်နော်ဒါတိတိကျကျလေးတွေပေါ့တာဝထိုမြလောက်သောကာလပတ်လုံးအဟံငါဘုရားသည်တဒေဝကေတမာရကေနော်နှစ်ဒီမနှစ်နှစ်တကွာသောတဗျမကေဗျမနှစ်တကွာသော30ဘုံလုံးကိုပြောတာပေါ့နော်အမစားထဲမှာတော့အဲ့လိုရှိတော့အဲ့လိုပါတာပြန်ရတာနှစ်နှစ်တကွာသောမနှစ်နှစ်တကွာသောဗျမနှစ်တကွာသောလောကေနှစ်လောက၌ပရမဒါအပေါ်ဟာနှစ်လောကကိုညွှန်ပြီးပြောတာဝိသသမဏဗျမနိယပဇာယဒါလူလောကကိုညွှန်တာပါပဇာယဆိုလူပြောတာပဇာကလူလူကိုပြောတာသမဏဗျမနိယပဇာယတသမဏဗျယဟန်ပုံနာတွေနော်သမဏဗျမနာတွေသူတို့ခေတ်ကသမဏဗျမနာလို့ခေါ်ပါတယ်တောထဲမှာကျင့်ကြံနေတဲ့ပုဂ္ဂိုလ်တွေကျင့်နေတဲ့ပုဂ္ဂိုလ်တွေတဒေဝမနုဿယဒေဝမနုဿတမုဒိနတ်ဆိုတာတမုဒိနတ်ဆိုဘယင်ကိုပြောတာကျင်းတဲ့လူအဲ့ဒါဒီစကလုံးတွေအဖွင့်တွေကိုကြည့်ပြီးဘာသာပြန်တာပါ तू ကပို့ပြီးတော့တရားအနတ်တိကြပါတာဒါကဘာသာပြန်တာပါတို့တိကြကြပြန်တာပါနော်အလူလောကခုနနတ်လောကပြောပြီးအခုလူလောကလူလောကနတ်လောကထဲမှာနော်လည်းလည်းပြောရင်လူလောကနတ်လောကထဲမှာဟာအနုဒရဏဆိုအတုမရှိမြတ်တယ်ဥဒရဆိုတာမြတ်တာပါနော်အနုဒရဏဆိုအတုမရှိမြတ်တယ်တမ္မာတန်ဘောဓိတပ်ပညူရညာအရတမညာတပ်ပညူရညာဒါအရာောက်ထည့်တာပါနော်ဒီဆရာတော်ကအဲ့အရာောက်တွေထည့်ထည့်ပြီးတော့အတဂရာရဲ့အရာောက်တွေထည့်ပြီးဘာသာပြန်ထားလို့ပါတမ္မာတန်ဘောဓိညံကြီးကိုလောလောပြောရင်ဖျားပေါ့နော်အကုန်သိတယ်ဆိုတဲ့ညံပေါ့နော်အကုန်သိတယ်ဆိုတဲ့ညံကြီးကိုအဘိတန်ဘုဒ္ဓတော်သိပြီလို့ဘာမပြောပါဘူးတကူသူသိပါတယ်လို့မပြောပါဘူးလေသူစူးစမ်းကြည့်တော့လုံတာပဲရှင်ဘုံမခံဘူးလေအဲ့ဒါရှင်ပြစားဝိကီကိုသူကတရားဟောဖို့လမ်းကြောင်းတဲ့အချိန်မှာဒီစကားနဲ့ပဲကင်လိုက်တာပါမင်းတို့ငါအရင်တော့ကဖျက်ဖြစ်ပြီလို့ပြောဘူးလားဆိုမပြောဘူးဘူးဆိုတော့အဲ့တော့ဟိုကနားထောင်တာဟိုစိတ်ပါပြီးနားထောင်တော့မှဒါတွေကိုရှင်းပြတာပါငါဒါတွေကိုသိလာပြီအရင်တော့ကဒုက္ခတစ္ဆာလေးပါအမှန်တရားသဘောပါခုနလေးခုသဘောလဲဆိုတာချိတ်ဆက်နေတာပါပဲတစ်ခုသိရင်တနည်းသုံးခုလည်းသိတာပါနော်ဒါကတော့နောက်မှတကယ်အလုံးနဲ့မှအလုပ်စားဝိပဿနာအလုပ်နဲ့မှာတွဲပြီးတော့သဘောပေါက်လာတယ်နော်လောလောဆယ်လောမှတ်ထားပါငကောရဒီတစ္ဆာလေးပါကိုမသိသေးဘူးမသိသေးတဲ့အချိန်မှာလူတွေနဲ့တွေထဲမှာလူလောကနဲ့လောကထဲမှာငါအဲ့လိုမျိုးထိုးရင်းသိနေပြီဆိုပြီးတော့မပြောဘူးဆိုမပြောဘူးပါဘူးမပြောခဲ့ပါဘူးဝန်မခံဘူးတဲ့ဒါဒီစာကြောင်းအရာပါနော်ယာဝနဲ့စားတဲ့စာကြောင်းပါယာဝကမစမဲ့ဘဲခွေအိမေသူစတုသူရိယတစ္ဆေသူဧဝံတိပိဝတ္တံဒေါရတကာရယထာဘူရဉာဏတတနနာသူဝိတုဒ္ဓံဟောတိဆိုနာပါတယ်နောက်မှလည်းနေဝနဂရိအငင်းပါတယ်နေဝတာဟံဘဲခွေတဒေဝကီလောကီတမာကီတတမနဗျမရိယပဇာတဒေဝမနုဿာအနုတ္တနာတမ္မာတံဘောဓိအဘိတံဘုဒ္ဓောတိပစ္ဆညာသိဝမခံဘူးရနော်ဒီနေဝနဲ့တွဲပြန်ပါအခုသူသိပြီသိတဲ့ပုံစံအောင်လည်းအပေါ်မှာပြောထားပြီးသွားပြီနာတောင်းချောက်ကိုပြောလာတာနဂိုရောမကြားဘူးတဲ့တရားအဲ့ဒါထဲထဲပြောတာအနာနုဒုတေသူဓမ္မေသူစက်ခုဥရပါရီညာနေဥရပါရီပညာဥရပါရီဝိသဥရပါရီအာလောကဥရပါရီဒီတစ်ချက်ကိုနောက်ကဒါကိုသိသွားပြီဒီတစ်ချက်ကိုဒါလေးကပိုင်းခြားသိရမယ့်ကိစ္စဒါလေးကဒုက္ခသစ္စာဣဒံဒုက္ခအရိယသစ္စာပေါ်လာပြောလိုက်ပေါ်လာပြောလိုက်ဖြစ်လိုက်ပြလိုက်ဒါဆင်းရဲနေတာအမှန်ပဲဒါကိုဝဲသိလို့ဖြစ်သွားတာဟိုဘက်ကဒါဟာဒုက္ခသစ္စာပဲငါအခုသိပြီဝိသဥရပါရီညာနေဥရနဂိုကမကြားဘူးဒါထဲပြောတယ်ဒီဥစ္စာကိုပိုင်းခြားသိရမယ်တာကောပရိနဒုက္ခပရိနဟောမှာတော့ပြောခဲ့ပါပြီနောက်သူတိလာတဲ့ပုံစံပုံမှာတော့ဖြောက်ပြောလာပြီ။ဥစဉ်အရာကိုတရားစခန်းမှာအကျေတဝင်းရှင်းပြထားပါတယ်။အဲဝန်ခံတဲ့ပုံစံပြန်ပြောပါမယ်ဒီမှာ။သူတိလာတဲ့ပုံ။ဘုရားဖြစ်ကိုဝန်ခံတော်မူဖို့။စောနာစာကြောင်းနဲ့တိတ်မကွာပါဘူး။နားပြီးဖြောက်ပြီးတော့ရေးပါလိမ့်မယ်။ဘေကွေဝိရှိမှာထားပါသားပြန်ပါတယ်ယတောစခေါ်အကျင်ခါ၌ကမေဟာဘုရားရှင်တန်တန်၌
အိမေသူဆိုတုသူအရိယသစ္စေသူဆောင်းတာအတိုင်းပါဘောနော်ဒီအရိယသစ္စာတရား၄ပါးအေဝံဒီဆိုတိပရိဝတ္တံသုံးပါးအပြန်လှန်ဖြစ်နေတဲ့သုံးပါးအပြန်အဖြစ်သုံးပါးအပြန်ရှိသောဒွါရတာကာရံဒွါရတာကာရံ၁၂ပါးသောအချင်းရတို့နဲ့သစ္စာ၄ပါးမှာ၁၂ပါးဖြစ်သွားမယ်တပါးကိုသုံးပါးသုံးပါးသုံးပါးသစ္စာညာကိစ္စညာကတ္တညာသစ္စာညာကိစ္စညာကတ္တညာဟောတခုသိရပြီဒါမှမဟုတ်တို့အတွက်ဆိုလောလောကူကူပြောမယ်ဆိုဖြစ်ပျက်ကိုပါမှန်သိရင်ပြီးပြီအဲ့လိုပဲသတ်မှတ်ထားလိုက်ပုံတင်နီးတာမှာလားဖြစ်ပျက်ကိုကောင်းကောင်းမြင်တယ်ဖြစ်ပျက်ကြီးပဲရှိတယ်လို့ဆုံးမစချနိုင်ပြီးပြီဒုက္ခကိုပန်းချနိုင်ပြီးပြီဘုဂုတ်ရှာတော်ကြီးကဟိုများလောအချင်းလူတွေကလည်းလိုက်ရင်မနိုင်တော့အဲ့တိုင်းပဲပြောတာအဲ့တိုင်းပဲသတ်မှတ်တကယ်ကြလိမ့်မယ်ဘုရားရှင်ခေါ်တဲ့ထဲမှာလည်းရှိတယ်တခုပိုင်သစ္စာတစ်ပါးမှာသစ္စာတစ်ခုကိုပါမှန်တိုင်းသိရဆိုဂျန်တဲ့သုံးပါးလည်းသိတယ်အဲ့ဒါကိုအချိန်ရရင်နောက်ပိုင်းမှာအနည်းငယ်ပြောပြပါမယ်ဒါကိုဆက်ပြီးဘာသာပြန်ပြပါမယ်ဆောနာစာကြောင်းလေးနဲ့အတူပါပါပြီခဏမသိဘူးလို့ပြောတယ်အခုသိလာပြီရာဝုဒံဟုတ်တိုင်းမှာသာညာနာတသနာဉာဏ်အမြင်စင်ကြယ်ခြင်းသူဝိတုဒ္ဒံသူကောင်းစွာဝိတုဒ္ဒံစင်ကြယ်တယ်ကောင်းစွာစင်ကြယ်ခြင်းဟောဒီဖြစ်ခဲ့ပြီเนาะပထမတစ်ပိုင်းမှာနာနဲ့သုံးတယ်အခုနာမပါတော့เนาะဒီမှာရတ္တသာကောင်းမြတ်ဘိက္ခွေဣမေတုသတုတုရိယသစ္စေတုဧဝံတိပရိဝတ္တံဒေါရသကာရံယထာဘုဒ္ဓံညာနာတသနာသူဝိတုဒ္ဒံဟောဒီအဘောသာကြောင့်မှာနာသူပိတုတ်တဲ့ဟောသည်နော်ဒီမှာနာဆိုတာလေးပါပါတယ်အောက်ကစာကြောင့်မှာမပါတော့ပါဘူးသိပြီတဲ့နော်ဒီနာမှာမပါတော့ပါဘူးယထာဘုနဲ့ဟုတ်တိုင်းမှာဆိုညာနာတတနာညာနာတတနာညာအမြင်သူပိတုတ်တဲ့ကောင်းစွာစင်ကြယ်တဲ့ဟောသည်ဖြစ်ပြီတဲ့ရတော့တော့အကျင့်အခါမှာဖြစ်သွားပြီအဲ့တော့အကျင့်တို့ထိုးလို့ဆိုတာပါဠိရဲ့ရေးထုံးနေပါပါဠိမှာအဲ့လိုရေးလေးရေးထားရှိပါတယ်အကျင့်ယောက်ျားသည်ရှိထိုးယောက်ျားသည်တွားယူအဲ့လိုမျိုးပါအကျင့်နဲ့ထုံနေအဲ့လိုချိတ်ချိတ်ပြီးရေးပါအကျင့်ခါနိုင်ငါသည်ပိုက်စာထိုးခါနိုင်ငါထစာယူပါဘာမှလို့ဆိုလောလောပြောထင်မစားလို့စားတယ်အကျင့်နဲ့ထုံနေသူရေးထုံးနေလို့ရှိအရာတော်နဲ့သူရေးပါတယ်ကဲအောက်မှာပျောက်နေလဲပေါ်ပြီးဘာသာပြန်ရပါတယ်အဲ့တော့ဒီမှာတိတယ်ဆိုပြီးပြောပါပြီအထထူအခါ၌ဟာအထဆိုတဲ့စလုံးပုတ်တွဲပြီးသားဖြစ်လို့အပေါ်ကရတော့ဖြောက်ပြီးသူကထူအခါ၌အကျင့်အခါ၌နော်အောက်မှာတတော်နေရာမှာအထနဲ့ထည့်လိုက်အစားထုတ်လိုက်တာပါအဟံငါမရသည်တတေဝေကေလောကီခုနတိုင်းပါပဲတတေဝေကေနတ်နှစ်တကွာတမာရကေမန်နတ်နှစ်တကွာတဗျမကေဗျမာနှစ်တကွာလောကေနတ်လောက၌အတတမနာဗျမနိယလူလောကကိုသွားရမယ်တမနာဗျမနာယဟန်ပုံနာတွေတချို့စာအုပ်မှာယဟန်ပုံနာလို့ဘာသာပြန်ပါတယ်တမနာကိုယဟန်လို့ဘာသာပြန်ပြီးဗျမနာကိုပုံနာလို့ဘာသာပြန်ပါတယ်အော်ယဟန်ပုံနာနှစ်တကွာတော့တတေဝမနုဿယတတေဝမနုဿယကိုတမှုတိနောက်ဆိုရတော့မင်းဆိုရှင်ပရင်ရဲ့ကြံတဲ့လူရဲ့အလိုရောက်ောက်အဲ့တမူရီနောက်ဆိုတော့မင်းရှင်ပြင်းရဲ့ကျန်တဲ့လူတွေနဲ့တကွပဇာရသွားလူတွေပါလူလောကနဲ့တကွအနလောကလူလောက၌ပေါ့အနုတ္တရံအတုမရှိမြတ်တော်တန်ဘောတန်ဘောတွေတမာတန်ဘောရိညံပေါ့နော်ထိုရှိဟာအရာကောက်ကိုထည့်ထားပေးတာပါလွယ်လွယ်ပြောမယ်ဆိုရင်တမာတန်ဘောတွေတမာတန်ဘောရိညံကြီးပေါ့အားလုံးသိတဲ့ညံကြီးပေါ့အကျိုးလူတွေဆိုပြောတယ်အားလုံးကဖះပဲတည်မှာပေါ့ဖះပဲတည်မှာပေါ့ဆိုတော့အဲ့လိုမျိုးအလုံးစုံတည်တဲ့ညံကြီးကိုတည်နေပြီတည်ပြီလို့အဘိတံဘုဒ္ဓတော်ထိုးထွင်းတည်ပြီလို့ပြဿနာတွေဝန်ခံတယ်နော်တမာတံဘောတွေဆိုဟိုတမာတံဘုဒ္ဓတာပေါ့နော်အဲ့ရအစကလုံးတွေပါပဲအဲ့ဒါကတမာတံဘောဒိန်ဖြစ်လာတာရတ္တမညံတပ္ပဉ္စညံဖရားရဲ့အရဒမရတဲ့အချိန်မှာအရှိယပါရမီတွေအကုန်လုံးပွင့်တဲ့အတွက်တပ်မညူတာပါတွဲဝင်ပါတယ်။အဲအရာကောက်အဲ့နှစ်ခုကောက်ပြတာပါ။ဒီမှာဆက်ပြီးတော့ရေးရတာရှိပါတယ်။ဒါလေးပါတွဲပါတာပြန်ပေးပါအောင်မယ်။ဖရားလိုဝန်ခံပြီးပါပြီ။ဝန်ခံပြီးတဲ့အခါမှာဘာတွေဆက်ဖြစ်လဲ။ဆက်ကြည့်အောင်။နော်ဒီမှာပြဿနာရတယ်။ဒီမှာနေဝတွေဘာတွေမပါတော့ဘူး။ပထမအပိုက်တော့ကဒီမှာနေဝပါတယ်။ No negative ပေါ့။အငင်းဝါကြပါဒုတိယပိုင်းမှာနေဝမပါတော့ပါဘူးထိုအခါ၌အထနဲ့သွားပါတယ်အကျင့်ခါ၌တိပြီထိုအခါ၌ဝန်ခံပြီအဲ့လိုပါပြီးတော့မှဆက်ဟောပါတယ်
ဒါမြတ်စွာဘုရားရဲ့ဏိဂုံးစကားလေးပါတကယ်ဓမ္မစကြာဒီမှာဆုံးသွားပါတယ်နောက်ကဖြစ်ချက်တွေအမှတ်တမ်းလေးတွေတင်လာတာပါမြတ်စွာဘုရားရဲ့စကလုံးကတော့ဒီမှာဆုံးတယ်လို့ဆိုလိုတာပါမြတ်စွာဘုရားဒီမှာဆက်ပြီးတော့ဏိဂုံးချုပ်စကလုံးပြတယ်မေငါဤညာနေစာပဏမေဒသနဥရပါရီညံအမြင်ဥရပါရီဖြစ်လာပြီတဲ့အကုတ်ပါလို့ဖြတ်စီးလို့မရနိုင်ဘူးမေငါ့ဝိမုတ်တိငါ့ရဲ့ဝိမုတ်တိကိုဖြတ်စီးလို့မရဘူးငါ့ရဲ့လွတ်မြောက်မှုကိုဖြတ်စီးလို့မရဘူးတဲ့နော်ဒီဝိမုတ်တိကတော့ကြည့်ရတာအရာကောင်းရတတ်ဖို့ကောင်းမလို့ထင်ပါတယ်ခဏကြာဦးစဉ်ကြည့်ပေးပါအရာမန္တိမာသာတိဒါပုတ်ဖြန်အယံအန္တိအန္တိဆိုအဆုံးပေါ့ဒီကျောင်းဒါနဲ့တွေ့ရမှာထင်တယ်ဒီမှာဇာတိဒီဇာတိကအခုရှိနေတဲ့ဇာတိကအဆုံးပဲနောက်ဆုံးပဲပဲနတိဒါနိပုဏ္ဏဘောတိနတိမရှိတော့ဘူးတာနိအခုခါတော့ပုဏ္ဏဘောနောက်ထပ်တဘဝထပ်ဖြစ်ဖို့မရှိတော့ဘူးတဲ့မြတ်စွာဘုရားရေရေရေချင်းပြောလိုက်ပါနော်နောက်ဆုံးအဋ္ဌိဆိုဓမ္မပဲဆုံးသက်ပြီပေါ့နော်ဧပါဒပြန်ပြပါမယ်နော်မေငါဤဝိမုတ်တိဝိမုတ်တိဘာသာပြန်လွတ်မြောက်မှုလို့ပြန်ဘယ်လွတ်မြောက်လဲလို့ပြန်ကိလေသာတွေကလွတ်မြောက်သွားတကယ်အရာကောင်ကတော့အရတ္တဖို့ငါရဲ့လွတ်မြောက်မှုကိုတဲ့အကုတ်ပါမပျက်စီးနိုင်ဘူးတဲ့အရာမန္တိမာဇာတိအရင်ဤဒီကအန္တိမာဇာတိနောက်ဆုံးဇာတိသူရအခုရှိတဲ့ဇာတိကနောက်ဆုံးဇာတိပဲဣဒာနေယခုခါ၌ပုဏ္ဏဘဝဘဝအသစ်ထပ်ပြီးမဖြစ်တော့ဘူးလားဣတိဤတို့ကုကုလည်းသိတယ်တဲ့နော်ပစ္စောခဏနဲ့သိတာပေါ့ပစ္စောခဏကြောက်တဲ့အချိန်တွေမှာသိပါတယ်နော်ဒီဘဝဒီဒီဥစ္စာကိုဒီဘုလိုမြမှုကိုဘယ်သူမှမဖြတ်စည်းနိုင်ဘူးဒါလည်းမပြတ်စည်းတော့ဘူးဒီဘဝကနောက်ဆုံးဘဝပဲနောက်ထပ်ဘဝမဖြစ်တော့ဘူးလို့သူသိတယ်တဲ့နော်ဘယ်လိုသိတဲ့ပုံစံလဲဣတိဤတို့ညာနာဒသနာဉာဏ်အမြင်ပစ္စဝခဏဉာဏ်အမြင်ဟာဥရပါရီဖြစ်လာပြီ။ဟောဒါဆိုရင်ဒီစာကြောင်းကတကယ်ရေးရင်ဒီလိုလိုဒီမှာရေးပေးရမှာပေါ့နော်။ဒီမှာဒီလိုလေးတွန်းတွင်းလေးထည့်လာတော့ပေါ့။အဲဒါမှအီတီနဲ့တွဲရင်ဒီမှာခါတဲ့ဒီစာကြောင်းကလှပါ။မေငါဘုရားရှင်ပါညာနာဒသနာဉာဏ်အမြင်နော်ပစ္စဝခဏဉာဏ်အမြင်လေးကဖြစ်လာပြီ။ဘယ်လိုဖြစ်လာလဲ။ဒါလိုလေးဖြစ်လာတယ်သူရဲ့ဝိမုတ်တိကိုမပျက်စီးတော့ဘူးဒီဇာတိကနောက်ဆုံးပဲထပ်မဖြစ်တော့ဘူးပြီးရင်အောက်မှာတန်ခိုင်းတာတင်းနဲ့မှတ်တမ်းရှိပါတယ်အဲ့လိုမျိုးဟောပြီးတဲ့အခါမှာဣဒံဒီတရားဒေသနာတော်မြတ်ကိုဘဂဝါမြတ်စွာဘုရားဒီအဝေါ်စာဟောတော်မူတယ်ဣဒံမဝောစာဣဒံအဝောစာပါနော်ဣဒံဒီတရားကိုဘဂဝါမြတ်စွာဘုရားအဝောစာဟောတာအဲ့လိုခေါ်တဲ့အခါမှာပိသဝဂီဣဒံမဝောစာဘုအတ္တမနာပိသဝဂီရအတ္တမနာဆိုဝမ်းမြောက်ဝမ်းသာစိတ်ရှိတယ်ပိသဝဂီဆိုတဲ့ခုနယဟန်ငါးပါးဟာပိသဝဂီယဟန်ငါးပါးဟာမြတ်စွာဘုရားဟောတဲ့ဗာတိတံစကားကိုအဘိဓမ္မတို့လွန်စွာဝမ်းမြောက်ကြတယ်ဝမ်းသာတယ်ဆိုတာမှတ်တမ်းပြုထားတာပါသံဃာယနာတင်မှတ်တမ်းဆိုပြီးရေးထားပါပြသဘုရားပဲကိုပြသဘုရားရဲ့မကွာတော်မြတ်စွာဘုရားဤဗာတိတံဟောတော်မူသောတရားကိုအဘိနန္ဒုံတိယိုသေးဝမ်းမြောက်စွာခံယူကြကုန်၏တဲ့ဒီထဲမှာတော့တကြောင်ကြံသွားတယ်နော်အတ္တမနာကြံတယ်အတ္တမနာမိမိစိတ်ရှိကြကုန်တယ်မိမိစိတ်ရှိတယ်ဆိုတော့ဝမ်းသာတာပါပဲဣဒံမောဇဘဂဝါအတ္တမနာပြသဘုရားပဲကိအတ္တမနာမြတ်စွာဘုရားဘေကုဘဂဝါတော်ဗာတိတံအဘိနန္ဒုံဒီမြတ်စွာဘုရားပြောတဲ့သကလုံးဗာတိတာဆိုပြောဟောတဲ့တရားကိုနားကြားပြီးတဲ့အခါမှာအတ္တမနာမိမိစိတ်ရှိကြကုန်လေအဘိနန္ဒုံဝမ်းမြောက်ဝမ်းသာဖြစ်ကြတယ်ဝိရှင်ကောနေညာတရားထူးရယမတန်တင်တာပါအိမသမိပါပနာအိမသမိစာပနာဝေယကရဏသမိနဝေယကရဏသမိန်ဆိုတာကဒါကဂါထာတွေနဲ့ဟောတာမျိုးမဟုတ်တဲ့အတွက်သကပြေမျိုးဖြစ်လို့ဝေယကရဏလို့ခေါ်ပါတယ်။နော်ဂါထာမဖတ်သကပြေတက်တက်ဖြစ်နေတဲ့ဓမ္မစက္ကပောတနာတုတ်တန်ဒေသနာတော်ကိုဘညမာနေဟောတော်မူသည့်ရှိတော်ဘညမာနေဒ
ဒီမြန်မာအဓိပ္ပာယ်ကနှစ်မျိုးရှိပါတယ်ဟောနေဒုံရဲ့ဟောပြီးကာစားရဲ့နော်ဒီဘွားကြာဟာဟောနေဒုံဟောနေစင်ဒီလိုဘာသာပြန်လဲရပါတယ်ပါဠိကအရင်တိကျပါတယ်ကာလအပိုင်းခြားလေးတွေတွေ့တဲ့အခါမှာဒါဆိုရင်အရှင်ကောဏ္ဍညာဟောနေရင်တန်လန်းနဲ့တရားထူးရသွားတာဖြစ်နိုင်ပါတယ်ဒါပေမဲ့စာရေးရင်တော့ပြီးမှပဲကြီးတာပေါ့အရှင်ကောဏ္ဍညာရသွားပြီဒါဟောပြီးကာစားလေးမှာရသွားတာလည်းဖြစ်နိုင်ပါတယ်အဘိညာမာနေဆိုစကလုံးသုံးတာပါတယ်အဒီတရားတော်ဟောအပ်သည်ရှိတော့ဟောနေရင်တန်းတန်းနဲ့ရတာလည်းဖြစ်နိုင်တယ်ဟောပြီးမှရတာလည်းဖြစ်နိုင်ပါတယ်နှစ်မျိုးဖြစ်နိုင်ပါတယ်အယသမတော့အရှင်ကောဋ္ဌညတ္တနော်အရှင်ကောဋ္ဌညကြီးတန်တန်၌သူတရားထူးရတဲ့ပုံစံကိုရေးတာပါနော်ဘလို့လေးဖြစ်သွားတယ်ပေါ့ဒါသောတာပန်အမြင်မှာပါသွားတာပေါ့နော်သောတာပန်အမြင်ပေါ့ယံကိသိသမှုရိယဓမ္မံသဗ္ဗံတံနိရောဓဓမ္မံတိဖြစ်ခြင်းသဘောရှိတဲ့တရားမှန်သမျှဟာရငေစီဆိုအားလုံးပေါ့တမှုရိယဆိုဖြစ်နေတဲ့ဟာတွေအားလုံးနိရောဓဆိုချုပ်တယ်ချုပ်ခြင်းသဘောရှိတယ်ဖြစ်နေတဲ့တရားတွေအကုန်လုံးကချုပ်ခြင်းသဘောရှိတယ်တော်ရမယ်ဖြစ်တဲ့အနေအထားကိုရေးရင်ဒီစာကြောင်းတွေကြီးပါတယ်ပါဠိတော်တွေမှာတခြားတခြားပုဂ္ဂိုလ်တွေမြတ်စွာဘုရားတရားဟောလိုက်လို့သောတာပန်ဖြစ်သွားပြီဆိုရင်လည်းအဲ့ဒီဘွားကြအဲ့ဒီစကလုံးနဲ့ပဲရေးပါတယ်။ယံကတိသုမိရဓမ္မသဗ္ဗတံနိရောဓဓမ္မံတိသူ့မှာဉာဏ်အမြင်လေးဖြစ်လာပုံကိုဝိရဇံဝိဒမလံဓမ္မစက္ခုဥရပါရီအဲ့လိုရေးပါတယ်။အရှင်ကောဋ္ဌညရဲ့တန်တန်မှာဒါလေးတွေဖြစ်သွားပြီတဲ့။အညစ်အကြေးတွေကင်းသွားပြီမြူတွေကင်းသွားပြီတော့တရားအမြင်ဖြစ်သွားပြီတဲ့။ဘယ်လိုဖြစ်လဲ။ဖြစ်နေတဲ့တရားတွေမှန်တယ်အားလုံးချုပ်တယ်ရန်ကိသုမိရတယ်မှာတကယ်ဖြစ်ဖြစ်ဆုံးသွားတာကိုဆိုလိုတာပေါ့နော်တကယ်အနှစ်သာရပိုင်းရဆိုရင်ဖြစ်လိုက်ဖြစ်လိုက်ဖြစ်နေတဲ့ဟာအကုန်လုံးကငြိမ့်သွားတယ်အပ္ပံအားလုံးတန်နိရောဓချုပ်သွားတယ်အနည်းပြန်မယ်ဆိုရင်လည်းဖြစ်ဖြစ်ကြီးပဲရှိနေတယ်လို့ဆုံးဖြတ်ချက်ချသွားတယ်ဖြစ်ဖြစ်ကြီးပဲရှိနေတယ်ဆိုတနည်းပြန်မယ်ဆိုဖြစ်နေတဲ့အကုန်လုံးကချုပ်သွားတယ်အပ္ပံအားလုံးနော်နိရောဓတမန်တချို့ကတော့ဖြစ်တဲ့တရားမှန်သမျှပြတ်သွားပြတ်တယ်ဒီလိုလဲဘာသာပြန်ကြပါအဒီစကလုံးမှာတော့အနှစ်သာရကညမျိုးပြောလို့ရတာပေါ့နော်ဥစဉ်ကတော့မာစီဆရာတို့မိုးကုတ်ဆရာတို့ဖြစ်ဖြစ်ဆုံးတဲ့အနေထားကိုပဲယူပါတယ်။ဘာကြောင့်လဲဆိုတော့ဓမ္မစက္ခုံဆိုသုံးတာလို့ပေါ့နော်။သောတာပန်ဆိုတဲ့အမြင်ဖြစ်လာပြီးတော့ဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးဖြစ်နေတဲ့တရားမှန်သမျှချုပ်သွားတယ်ပေါ့။တပ်ပန်အားလုံးကတန်တရောဓာတ်မှာချုပ်ငိမ့်သွားတယ်။ယံကိစီဆိုတာနော်။သမှုရဓာတ်မှာဖြစ်နေတဲ့ယံကိစီဆိုအားလုံးပေါ့။ဖြစ်နေတာအားလုံးဟာဓမ္မတပ်ပန်လည်းပြန်သုံးတာလေ။တန်အဲ့ဒီတပ်ပံအဲ့အလုံးစုံလုံးဟာနိရောဓချုပ်ငြိမ်းသွားတယ်အဲ့ဒီဉာဏ်အမြင်လေးဓမ္မစက္ခုံသာဉာဏ်အမြင်လေးဥရပါရီဆိုဖြစ်လာတယ်ဘယ်အချိန်မှာဖြစ်လဲဆိုဝိရဇံနဲ့သူ့မှာကိလေသာကင်းသွားတဲ့အချိန်မှာဝိတမလန်အညစ်အကြေးတွေကင်းသွားတဲ့အချိန်အညစ်အကြေးဆိုကိလေသာပြောတာနော်ဒီနေ့ဘာသာပြန်တဲ့ဟာလေးကိုကြည့်လိုက်ပါအဲ့ဒါမှာအထူးပြုပုံတွေနဲ့ဘာသာပြန်တော့ပြေဝိရဇံကိလေသာမြူတွေကင်းတယ်ရဇဆိုတာမြူဒီမြူကပဂတိမြူကိုပြောတာမဟုတ်ဘူးဥမာနိုင်ငံသားမှာမြူတွေအရင်ထင်ကြားတဲ့အချိန်ကအရှိမမြင်ရဘူးပေါ့နော်ငကုံတော့ကိလေသာမြူတွေရှိတယ်ဥစဉ်တို့ဝန်ထဲမှာကိလေသာမြူရှိတယ်ကိလေသာမြူတွေကဖုံးထားတဲ့အတွက်ဖြစ်ပြတောင်တချို့မမြင်ပါဘူးနိဗ္ဗာန်ဆိုဝေလာဝေးပေါ့ဖြစ်ပြဆုံးတဲ့နိဗ္ဗာန်မမြင်ဘူးအဲ့မြူတွေရှိတယ်ဝိဒါမလည်းအညစ်အကြေးတွေရှိကိလေသာအညစ်အကြေးပါပဲအဲ့ကိလေသာအညစ်အကြေးတွေရှိနေတဲ့အချိန်တွေမှာဒုက္ခချုပ်တဲ့နိဗ္ဗာန်ကိုမမြင်ပါဘူးအခုအဲ့ဟာတွေကင်းသွားတယ်ကိလေသာမြူကင်းသွားတယ်နော်ဒီလိုယူချွတ်တာပေါ့အဲ့ခါကျတော့ဒီကဓမ္မစက္ခုဒါတွေကနိဂဟိဆိုတော့ဒီမှာအကျင့်တင်တဲ့ဘာသာပြန်တာပါတယ်ဒေါရီနဲ့ဒီညာကိုပဲအထုပုပုတ်အနေနဲ့ဘာသာပြန်တာလေကိလေသာမြူကင်းသောဝိဒမလန်အငြိစေကင်းသောဓမ္မစက္ခုသောတာပတိမဉ္ဇဉ်ကလေးဖြစ်လာပြီအတူကိုအထုပြုလိုက်တော်ရည်နဲ့ဘာသာပြန်သွားပါတယ်ဘသူဖြစ်လာတယ်လို့မင်းအရှင်ကောဋ္ဌညမှာဖြစ်သွားတာပါဘယ်ချိန်မှာဖြစ်လဲဆိုအဲ့တရားဟောနေစဉ်ဟောပြီးဖြစ်နိုင်ကြပေါ့ခုနက49တော့ရှိသွားပြီဘာသာပြန်ပြလိုက်တာအဲ့ဒါဒီတချောင်းကိုဒီလောက်ပဲခဏထားရပါမယ်ကျန်တာကိုနောက်နေ့ဆက်ဘာသာပြန်ပြပါသဘောပိုင်းကိုနည်းနည်းသွားပါဦးမယ်ဒါဥစဉ်ဘာသာပြန်ပြရမှာမင်းက
တစ္ဆာလေးပါညံသုံးညံရှင်းတယ်အပေါ်ဟာကိုအဓိကထားပြီးတော့မှရှင်းပါဒုက္ခနဲ့သမုဒယနဲ့ကိုတောက်လျှောက်ရှင်းပေးရပါတယ်ဒုက္ခဆိုတာဘုသူ့ကိုပြောနေတာလဲဖြစ်ပျက်ကိုပြောနေတာပါဖြစ်ပျက်ကဘာတစ္ဆာဒုက္ခတစ္ဆာခန္ဓာ၅ပါးကိုကိုတိတဲ့ပုံစံကပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပုံစံနဲ့တိတာမဟုတ်လို့ခန္ဓာ၅ပါးဟာဒုက္ခတစ္ဆာသူ့ကိုတိနေရင်တစ္ဆာညာသူရဲ့အနက်တွေကိုသိနေတယ်ဒုက္ခတာပြိလက်နဲ့ထော်သူ့မှာဘာအနက်ရှိလဲဆိုနှိပ်စက်နေတယ်ဒါသူ့ရဲ့အနက်ပါတစ္ဆာအနက်လို့ခေါ်ပါသူ့ကိုဒုက္ခသမုဒယလို့ခေါ်ပါတယ်ဒုက္ခဖြစ်ပြက်ပါသမုဒယဆိုဖြစ်ကြောင်းပါဖြစ်ပြက်ရဲ့ဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းဒါဘာလို့ရမလဲပေးရမယ့်ကိစ္စဒုက္ခသစ္စာဘာလို့ရမလဲသိရမယ့်ကိစ္စလွယ်လွယ်မှတ်မယ်အတိပယ်ဆိုင်ပွားဘာလို့များရင်လူကမမှတ်နိုင်လူဆိုတာဟိုတရားစီးပွားရေးတွေဘာတွေလို့တော့တရားကတဏှာကြီးမှာတစ်လုံးတော့ပြမှာပဲသူတို့ကကြိုက်တယ်အဲ့တရားမျိုးကပဲကြိုက်တယ်ဘာဖြစ်လို့လဲဆိုတဏှာကြီးသဘောတစ်ခုတော့မှတ်လို့မှတ်မိတယ်ဒါလို့အများကြီးဆိုမမှတ်နိုင်ပါဘူးအဲ့လွယ်လွယ်ပဲပြောတယ်အတိပယ်ဆိုင်ပွားသစ္စာလေးပါဒုက္ခသစ္စာသိရမယ်သမုဒယသစ္စာပယ်ရမယ်နိရောဓသစ္စာဆိုင်ရမယ်မဂ္ဂသစ္စာပွားရမယ်အဲ့လိုရင်းချက်ပြရမှာတဏှာပြရမယ်တရားဟောနေတယ်တော့နည်းနည်းပြောလိုက်တယ်ဝေဒနာဆိုတာဒုက္ခသစ္စာတွေမှာပါတယ်ပိုင်းခြားသိရမယ်တရားအဟာရတွေအစာအစာတွေဆိုတာဒုက္ခသစ္စာတွေမှာပါတယ်သိရမယ်တရားအဲ့တော့သိရမယ်တရားဆိုတာသိရမယ်ပြရမယ်တရားပြရမယ်ဆိုင်ရမယ်ပွားမယ်အဲ့ပြီးွားပြီဆိုတိပြီးွားပြီပယ်ပြီးွားပြီဆိုက်ပြီးွားပြီပွားပြီးွားပြီเนาะဒါကတ္တဘာတွေပြီးသွားတာလဲဟောဒီကိစ္စတွေပြီးသွားတယ်ကတ္တမနေ့ကဒါလေးတွေကိုနည်းနည်းပို့ပြီးရှင်းပြထားပါတယ်။ဒီနေ့တိတဲ့ပုံစံလေးတွေနည်းနည်းပြန်ပြောပါအောင်။တာဝိသုဒ္ဓိမှတ်ထားရပါ။ဘာလို့အဲ့ဒီရပဲယူပြောနေရလဲဆိုတော့ तू ကအထက်ကရာဆရာက तू ကဒါတွေကိုပြုစုခဲ့လို့ဦးဇင်းတို့ကဖတ်ရတာပါနော်။အဲဒါဝိသုဒ္ဓိမှတ်အရင်ဆုံး तू ရေးလိုက်ပါတယ်။ရေးပြီးတော့မှအဲ့ထဲမှာပါပြီးသားဆိုပြန်မရေးတော့အဲ့မှာပဲပြန်အဲ့မှာပြန်ကြည့်လိုက်ပါဆိုညွှန်ညွှန်ထားလို့ပါ။အဲ့တစ္ဆာလေးပါကိုအဲ့မှာရှင်းနာပြီးသားဆိုပြောထားတယ်ဒီဥစ္စာပြန်ကြည့်ပြရပါသစ္စာကိုသိပြီတဲ့သစ္စာကိုသိတဲ့ဉာဏ်ဟာတဲ့နော်အနုဘောဓဉာဏ်ရှိတယ်ပฏิဝေဓဉာဏ်ရှိတယ်တဲ့နှမျိုးရှိတယ်တဲ့သစ္စာလေးပါးကိုဆုံးနာသိနေတဲ့အခါမှာအနုဘောဓဉာဏ်နဲ့သိတဲ့ပုံစံတစ်မျိုးရှိတယ်ပฏิဝေဓဉာဏ်နဲ့သိတဲ့ပုံစံရှိတယ်နှမျိုးထွက်လာတထအဲ့လိုသိနေတဲ့အထက်မှာအနုဘောဓဉာဏ်အနုဘောဓနဲ့သိတယ်ဆိုတာလောကီပဲတဲ့လောကီသိတယ်ဆိုတာကတဲ့တဆင့်ကြားနဲ့ဆိုရင်တဲ့နိရောဓနဲ့မဂ္ဂနဲ့ကိုသိတယ်တဲ့ဒါကြောင့်ဥစဉ်ရှင်းချက်တွေမှာဒုက္ခသစ္စာသမုဒယသစ္စာကိုပဲတောက်လျှောက်ရှင်းတာအဲ့ဒါကြတော့အာယုံပြုတ်သွားအဖြစ်သိတယ်နိရောဓသစ္စာနဲ့မဂ္ဂသစ္စာနဲ့ကြတော့သူကမှန်းဆပြီးသိတယ်အနုတာဝနာဆိုတဆင့်စကားကြားပြီးတော့ပဲသိတာပေါ့ဒါအနုဘောဓဉာဏ်ပါဒုက္ခသစ္စာသမုဒယသစ္စာကိုတော့ရှုရင်းတန်းလန်းနဲ့တွေ့ပါတယ်တော့မှမတည်သေးတဲ့အကြောင်းကိုနိဗ္ဗာန်မမြင်သေးပါဘူးဒါပေမဲ့ तू ကသိတယ်မှန်းပြီးတော့သိပါတယ်မှတ်ထားပြီးတော့သိပါတယ်တဆင့်စကားကြားဆိုခုနစကလုံးတိုက်ရိုက်ပြန်အဲ့လိုပြန်ဩဒီဖြစ်ဖြစ်ကြီးချုပ်သွားတာနိဗ္ဗာန်ပဲမဂ္ဂသစ္စာဆိုတာ၈ပါးကလည်းမပြည့်သေးပါဘူး၈ပါးလုံးပြည့်တယ်ဆိုတဲ့ဟာကို तू မသိပါဘူးเนาะဆိုလိုတာ तू မခံစားဘူးပေါ့ तू မဖြစ်ဘူးသေးဘူးပေါ့ဒါကြတော့လေမသိဘူးလို့ပဲတုံးပါတယ်ဒါပေမဲ့သူကတော့ဟိုဒါသတိလေးကောင်းတယ်အာရဝိရိယလေးကောင်းတယ်အဲ့လိုတော့သိမှာပေါ့ဖြစ်ပါအပြည့်တော့သူမသိပေါ့ဒါဆိုရင်အနုဘောဓသိရဗာနဲ့ဗာနဲ့သိလဲတိုက်ရိုက်အာယုံပြုနိုင်တယ်ဒုက္ခသစ္စာသမုဒယသစ္စာအာယုံပြုနိုင်ပါတယ်အဲ့ဒါကိုဒီအသိလေးကိုမရှိခဲ့ဘူးတာကိုယူရပြီးတော့မြတ်စွာဘုရားသစ္စာတန်ရုပ်တို့ကြတော့သင်္ချက်သားတို့ကငါဘုရားယောဟာသစ္စာလေးပါးနဲ့လျော်တဲ့ညံမရခဲ့ဘူးထိုးရင်းသိတဲ့ညံမရခဲ့ဘူးဒီလိုတွေပြန်ဟောပါအနနုဘောဓာအပတိဝေဓာဆိုဖြစ်သွားတာခမကြတော့အနနုဆိုဒီမှာ negative တွေထည့်တာပေါ့ဒီမှာနားလိုက်ထည့်တာပေါ့အနနုဘောဓာစတုံနဲ့အရိယသစ္စာနဲ့အနနုဘောဓာအပတိဝေဓာထိုးထွင်းပြီးလည်းမသိဘူးလျှော်စွာလည်းမသိဘူးဒါဆိုတို့အခုရှုနေတာသစ္စာနှစ်ပါးသိတယ်ကိစ္စတွေလည်းသိတယ်ဝိပဿနာဉာဏ်ပေါ့နော်လွယ်လွယ်ပြောရင်ဝိပဿနာဉာဏ်ဟာပေါ့ဒါဆိုသစ္စာနဲ့လျှော်နေတယ်နော်ခဏဒီပါဠိ
တော့ဒီတရားဟာစာမျက်နှာ142ဆိုအိန္ဒြေတွေသစ္စာတွေဖွင့်တယ်ဖွင့်ဝိသုဒိမတ嗯嘛來下機對來對吧來。啊阿努哈ญา羅基ဝိပဿနာဉာဏ်မှာ तू อ่ะဘာဟုတ်တိလဲဒုက္ခသစ္စာဖြစ်ပျက်ကိုတွေ့တယ်ဖြစ်ပျက်ဘာကြောင့်ဖြစ်လာလဲဆိုသမုဒ္ဒသစ္စာတဏှာကိုလည်းတွေ့နိုင်ပါတယ်တဏှာကိုတွေ့လိုက်မယ်ဖြစ်ပျက်ကိုတွေ့လိုက်ဒီနှစ်ခုကိုတော့တဆင့်ကြားနဲ့သိတယ်၄ပါးအပြည့်မသိသေးပါဘူးအဖြစ်ပျက်မြင်နေနဲ့အနုဘောရသိတယ်ဝင်လာမှာအာကြည်ရောဝိပဿနာတော်တော်လေးနီးစပ်နေပြီမကြဖို့တော်ရမယ်တိလူနီးပါပုဂ္ဂိုလ်အဲ့လိုဖြစ်လာမှာပါအဲ့မှာတစ္ဆာဆိုင်နေတာဒါကိုဆရာတော်ကြီးတွေကတစ္ဆာဆိုင်တယ်လို့သုံးပါတယ်နောက်တစ်ခါပฏิဝေဓအတိပฏิဝေဓအတိကြတော့ထိုးထွင်းပြီးတော့သိပါပြီခုနကစကားလုံးနဲ့ပြန်ပြပါမယ်တမပရမအနုဘောဓညာဏလောကီဖြစ်တဲ့နိရောဓမဂ္ဂကိုတဆင့်ကြားပြီးတော့သိတယ်ခန္ဓာနိရောဓမဂ္ဂတဆင့်ကြားတယ်ဆိုဟိုနှစ်ခုတော့အာယုံပြုတ်နိုင်တာပေါ့သမုဒိယနဲ့ဒုက္ခကိုအာယုံပြုတ်တယ်ပေါ့နော်အာယုံပြုတ်တော့အဖြစ်ပေါ့နော်ဒါအာယုံပြုတ်တာပေါ့အာယုံပြုတ်နိုင်တယ်အာယုံပြုတ်နိုင်တယ်ဆိုတာမြင်တာပေါ့နော်လောလောပြောမြင်တာပေါ့သူမြင်လို့ရတာပေါ့ဒီနှစ်ခုကတော့မှန်တာပေါ့ဩဖြစ်ဖြစ်ချုပ်တာတိတ်နေပါပဲငါးပါးကအခုအာကောင်းအရှင်ပြည့်သွားရင်အဲစပါးပြည့်မယ်အပတိဝိရကြတော့လောကုတ္တရာဖြစ်ပြီတဲ့ပတိဝိရလောကုတ္တရာနိရောဓအာရမဏကတ္တဝါနိရောဓသစ္စာကိုမြင်နေရတဲ့အာယုံပြုတ်ရတဲ့ကိစ္စအားဖြင့်တဲ့သစ္စာ၄ပါးလုံးသိပါပြီတဲ့ကိစ္စတော့ကိစ္စပြီးပြီဆိုတော့ဒါကြောင့်ဥစဉ်တော့သစ္စာညာကိစ္စညာကတ္တညာမှာကိစ္စပြီးပြီမနှက်ပြန်ကြရင်နောက်ဆုံးနေ့ကတ္တညာဆိုတော့ခေါ်ထားပါတယ်အဲ့ဒါကြောင့်ပြန်နားထောင်တိုင်းပိုရှင်းသွားပါလိမ့်မယ်ကတ္တပြီးပြီလို့သိတဲ့ညာပေါ့နော်အဲ့ဒီကိစ္စတွေကိစ္စအားဖြင့်ဆိုရင်သစ္စာ၄ပါးလုံးကိုသိတယ်ရတဲ့ဟုတ်တယ်ဗျာဒါကိုယူပြီးတော့ဦးဇင်းကဒီဆင်းချက်ကိုထုတ်ထားတာပါမတ္တမာရိဋ္ဌိဆိုပရိဝေရညာထိုးထွင်းသိဘာထိုးထွင်းသိလဲသစ္စာ၄ပါးကိုသိတယ်ဘာညာလဲအဲ့ဒါမညာအာယုံပြုတာဘာအာယုံပြုလဲဆိုနိဗ္ဗာန်ကိုအာယုံပြုပါတယ်အာရမဏပရိဝေရနိဗ္ဗာန်အာယုံပြုတော့အပြည့်ကျန်တဲ့သစ္စာတွေလည်းသိပါပါပြီကျန်တာ၃ပါးကျန်တယ်၃ပါးလုံးကြာကိစ္စအပြည့်သိတယ်ကိစ္စအပြည့်ဆိုတော့ဘာတွေလဲဆိုမင်းကိုထုတ်ရင်ဆွမ်းတာတော့ကရှင်းနေတဲ့ဒါတွေပြန်ဝင်လာပါလိမ့်မယ်အဲ့ဒါမှတော့ဒါပြန်ဝင်လာလိမ့်မယ်။ဒါကနားလည်မှုနဲ့သွားတာပေါ့နော်။ပါဠိစကားလုံးနဲ့လိုက်ကြည့်ခုနပါဠိတွေပြန်ဝင်လာမှာပေါ့။ဖြစ်ဖြစ်ကဘာကိုပြောနေတာလဲဆိုဒုက္ခသစ္စာ။သူ့ကိုပိုင်းခြားလိုက်မှတော့ဆုံးတာပါ။တိရမယ့်ကိစ္စပိုင်းပိုင်းနိုင်နိုင်သိတယ်။ပိုင်းခြားသိတယ်။နော်ပရိညာပေါ့။ပိုင်းခြားလိုက်တယ်ဖြစ်ဖြစ်ကြီးပဲရှိနေတာပဲပေါ်လိုက်ပြောလိုက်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 ဖြစ်လိုက်ပြောလိုက်ဖြစ်လိုက်ပြောလိုက်ဖြစ်လိုက်ပြောလိုက်အားလုံးကဖြစ်ဖြစ်ကြီးပဲအားလုံးကဖြစ်ဖြစ်ကြီးပဲဖြစ်ဖြစ်ကြီးပဲရှိနေတာပဲအဲ့ဒါပိုင်းခြားသိတယ်ပိုင်းပိုင်းနိုင်နိုင်သိတယ်အဲ့ဒါကြီးကတိတော့ပြီးပြီတိပြီးသွားပြီအဲ့လိုတိတဲ့အတွက်ကြောင့်တဏှာသိသွားတယ်တိတာကသမှုရသစ္စာအဲ့ဒါမဟုတ်ခေါ်မဟုတ်ရှောက်ခေါ်တယ်ခေါ်စင်တယ်မနေ့ကတော့ရှင်းပြခဲ့တာတဏှာချုပ်ရင်ဒုက္ခချုပ်တယ်မနေ့ကဒါပြောခဲ့တယ်အခုဦးစင်းကနိုင်နေနေလို့မချက်တော့ဒုသာချက်အကျေကြီးပဲတဏှာချုပ်တယ်ဒါဆိုရင်တဏှာပယ်ရမယ့်ကိစ္စပြီးသွားပြီပယ်ပြီးသွားပြီပဉ္စသီရမယ့်ကိစ္စသူ့ပိုင်းခြားလိုက်လို့ဖြစ်ဖြစ်ကြီးပဲရှိတယ်ဖြစ်ပေါ်လိုက်ပြောလိုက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 ်ပေါ်လိုက်မလို့ရှင်တော့ဘူးဆိုစိတ်ကတက်လာဘသူကပိုင်းခြားလိုက်လဲမေဟောဒီကောင်လေးကပိုင်းခြားလိုက်လားအဲ့တော့မြင်တဲ့ညာမကသစ္စာလို့တော့ပြပြကုန်မြင်တယ်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်မဂ္ဂသစ္စာကဟာရယဝုထုမှာနေရာယူထားတာပေါ့နော်လောဘဒေါသတွေမဝင်တော့ဘူးအဖြစ်ပြတွေကြီးပဲသိတယ်ဒါကြောင့်ဒရဇက်သိအောင်ကြိုးစားပါဒရဇက်သိအောင်ကြိုးစားပါတိုက်တွန်းနေတယ်ဘာလို့သိနေလဲဖြစ်ပြကိုသိနေတယ်ဖြစ်ပြဟာဆင်းရဲနေတာဆင်းရဲနေတာအမှန်ပဲတကယ်အမှန်ပဲအတူပိုင်းခြားသိပိုင်းပိုင်းနိုင်နိုင်သိတယ်ဖြစ်ပြကြီးပဲရှိတယ်လို့သိတယ်
တစ္ဆာရဲ့အနက်တွေနဲ့ထည့်ရင်အနက်တွေပေါ့ဥစဉ်အနက်တွေထည့်ဖို့အချိန်မရတော့ပါဘူး9မိနစ်ပဲကျန်တော့အဲ့တော့သူ့ကိုပန်းချတိတဲ့အခါမှာဘသူကပယ်ပြီးသားဖြစ်သွားတယ်တဏှာမလိုချင်ဘူးဆိုတဲ့ခံစားချက်ဖြစ်လာညှိနေတာလေးကိုတော်ပြီးဆိုစွန့်တယ်စာကောပရိတ္တကောမောရိနာဒီတဏှာလေးကတည်တယ်ပယ်ပြီးသွားပြီသူချုပ်ပြီးဆိုတာနဲ့ဖြစ်ဖြစ်ချုပ်တယ်ဒါကိုဒုက္ခနိရောဓလို့ခေါ်တယ်ရှင်းမှာဒုက္ခဆိုတဲ့သကလုံးတွေရှိပါတယ်သူ့ကိုမဖြောက်လိုက်ပါနဲ့ဘသူချုပ်သွားတာလဲဒုက္ခချုပ်သွားတယ်ချုပ်ဆုံးမှုတွေညာတဝယ်ဒီမှာဒုက္ခရှိနေတယ်အဲ့ဒုက္ခအရာဒိင်းနဲ့ချုပ်သွားပါတယ်ဘာလို့ချုပ်လဲလို့မင်းတမှုရိယတည်လို့ပါညှိနေတာလေတည်တဲ့အချိန်မှာဒုက္ခချုပ်ပါတယ်ညပြောမယ်ဖြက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 ်မြင်နေတယ်ဖြက်ဖြက်ဘယ်အချိန်ချုပ်ပါလဲဖြက်ဖြက်ကိုပိုင်းခြားနိုင်ရင်ချုပ်မယ်ဖြက်ဖြက်ကိုပိုင်းပိုင်းနိုင်နိုင်တည်နိုင်ရင်ချုပ်မယ်ဒုက္ခပေါ်မှာဆုံးဖြတ်ချက်အချနည်းနေလို့မချုပ်သေးတာဒါကြောင့်တရားမထိုင်ခင်ဖြစ်ဖြစ်ကောင်းကောင်းမြင်တဲ့ပုဂ္ဂိုလ်ဆုံးဖြတ်ချက်ချလိုက်ဖြစ်ဖြစ်ဒါပြောတာပဲဒါဒုက္ခသစ္စာအစ်စ်ပဲပြီးရင်သူ့ကိုစိုက်ပြီးတော့ရှူဘောလိုက်ပြောလိုက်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 ဒါပဲရှိတယ်လို့ဆုံးဖြတ်ချက်ချရင်မလိုချင်ဘူးမလိုချင်ရင်လိုချင်တဲ့တဏှာတည်ပါတယ်ပယ်ပြီးွားပါပြီတည်လဲပြီးွားပါပြီအဲ့ချိန်မှာဖက်ဆိုပယ်လိုက်တယ်ပယ်တယ်တမှုရိယတည်တယ်တမှုရိယချုပ်တယ်တမှုရိယချုပ်ရင်ဒုက္ခချုပ်ပါတယ်မနေ့ကအဲ့ဒါကိုရှင်းပြတာပါတယ်အကူကပါဠိထည့်ထားပေးပါတယ်ဘယ်အောင်ရောက်သွားရလဲပဲညမနေ့ကသင်္ကန်းသားလေးကိုကြည့်လိုက်ရင်အဲ့ဒါကိုနည်းနည်းမနေ့ကပို့ပြီးအကျေပြောခဲ့ပါတယ်လက်ထပ်လိုက်ပါတော့လိုက်ရှာနေအချိန်ကတ်နေမှာမရှာတော့နောက်ဆိုရင်အဲ့ဒီအချိန်တွေမှာဘာဖြစ်လဲဒုက္ခသစ္စာကိုလည်းပိုင်းခြားသိပြီးွားပြီတမှုရိယကလည်းပယ်ပြီးွားပြီသူ့ကိုကြတော့အာယုံပြုတ်တယ်စိုက်တယ်ဆိုအာယုံပြုတ်တယ်ဒါဆိုအဲ့လိုနိဗ္ဗာန်ကိုအာယုံပြုတ်လိုက်တဲ့ခိုက်တဲ့မှာနိဗ္ဗာန်အာယုံပြုတ်ဆိုတော့သူ့ကိုသိပြီးွားပြီပယ်အတိလို့ပယ်လို့ဒုက္ခချုပ်လို့ဒုက္ခနိရောဓလို့ခေါ်ပါတယ်တမှုရိယသိလို့ချုပ်ပါတယ်တမှုရိယချုပ်လို့ဒုက္ခချုပ်ပါတယ်အကြောင်းချုပ်လို့အကျိုးချုပ်ပါတယ်တမှုရမချုပ်ပဲဒုက္ခမချုပ်ပါဘူးညှိနေသေးတယ်ညှိညှိမှုလေးရှိနေသေးရင်ဖြစ်ဖြစ်ကလည်းမချုပ်ပါဘူးဖြစ်ဖြစ်အကြောင်းကောင်းကောင်းသိရင်မညှိပါဘူးအဲ့ဒါချိန်တယ်ဖြစ်ဖြစ်အကြောင်းပိုင်းပိုင်းနန်းနန်းသိလေမညှိတော့ပါဘူးအဲ့ဒါတို့ချုပ်တို့နှစ်ခုချုပ်တဲ့နေရာမှာအစားရုပ်ပေါ်တာနိဗ္ဗာန်နိရောဓသစ္စာအဲ့ဒါရင်ခုနကသကလုံးပြန်ပြောပါမယ်ခုနကသကလုံးကိုအဲဒါပြိဝေရညာမှာသစ္စာသိတာပေါ့သစ္စာသိဖို့နှစ်မျိုးပေါ့အတ္တစာလေးပါးလုံးသိတယ်အာယုံပြုတာကတော့နိဗ္ဗာန်အာယုံပြုလိုက်တာပါပဲကျန်တာတွေကတော့ကျန်တာတွေကတော့သူတို့ကိစ္စအားလုံးပြီးပြီပြီးသွားပြီငါလှုပ်ပြီးသွားအမေထင်မင်းချက်ကတော့ထင်မင်းချက်ပြီးနေပြီကိစ္စပြီးသွားပြီဒုက္ခသိရမယ့်ကိစ္စပြီးပြီပယ်ရမယ့်ကိစ္စပြီးပြီမက်ကပွားမယ့်ကိစ္စပွားပြီးပြီ၅ပါးမက်ကနေ၈ပါးမက်ဖြစ်သွားပြီပြီးသွားပြီအဲ့ဒါကိုဒီမှာပါဠိအလိုရေးထားတာပါကိစ္စတော့ကိစ္စအပြည့်သစ္စာ၄ပါးလုံးကိုပရိဝေသတိထိုးထွင်းပြီးသိတယ်အဲ့ဒါကြောင့်မြတ်စွာဘုရားဟောတယ်တဲ့ဘိက္ခဝေယဟန်တို့ဒုက္ခပတ္တိဒုက္ခကိုမြင်ဒုက္ခသမုဒယဒုက္ခသမုဒယကိုလည်းမြင်တယ်ဒုက္ခနိရောဓကိုလည်းမြင်တယ်ဒုက္ခနိရောဓကလည်းမြင်တယ်ဒုက္ခမြောင်ဝဲလို့ပေါ့နော်ဒုက္ခကိုပိုင်းခြားသိရင်ဉာဏ်တွေလည်းသိတယ်အဲ့ဒါဆိုဉာဏတသနာဝိတ္တုတိဟောဒါဟိုပါပေါ့နောက်မှရှင်းအကျေဖွင့်မယ်လို့ပြောတာဘာတို့တော့ညာနာတနာဝိတ္တုတိခံရှိသေးလို့အဲ့လိုသိပါရင်ဘာတွေပြုတ်လဲဆိုတော့ဆက်ကြည့်ရသေးတာရှိသေးတယ်အဲ့ဒါတစ္ဆာတိမဒိဋ္ဌိပြုတ်တာပို့ထင်ရှားပါတယ်ဒုက္ခတစ္ဆာကိုသိရင်တက္ကရာဒိဋ္ဌိပြုတ်တယ်သမုဒ္ဒတစ္ဆာသိရင်ဥစ္စေရာဒိဋ္ဌိပြုတ်တယ်ညောရာတစ္ဆာသိရင်တတရာဒိဋ္ဌိပြုတ်တယ်မဂ္ဂတစ္ဆာသိရင်အာကရိယာဒိဋ္ဌိပြုတ်တယ်ပြလိုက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 ်ငါကောင်သူကောင်မဟုတ်ပါဘူးတက္ကရာပြုတ်ပါတယ်သမုဒယသစ္စာအကြောင်းကြောင့်အကျိုးဖြစ်တာပါဘာမှမဟုတ်ဘဲနဲ့အလိုလိုဖြစ်နေတာလည်းမဟုတ်ပါဘူးပြက်ဆဲသွားတာလည်းမဟုတ်ပါဘူးအကြောင်းဖြစ်လို့ပါဟုတ်စေတာပြုတ်ပါတယ်အငိမ့်တဲ့မြင်ရတာဖြစ်တဲ့တော့ကြောင့်သတ္တရဒိဋ္ဌိအတ္တကောင်ငါကောင်သူကောင်ခိုင်မြဲတဲ့ဒိဋ္ဌိပြုတ်ပါတယ်မကပွားများလို့ရလာတာဖြစ်တဲ့တော့ကြောင့်အကရိယဘာမှလုံစရာမလိုဘူးလုံနေတာတွေဘာမှအကျိုးမရှိဘူးဘာမှဖြစ်မှာမဟုတ်ဘူးဆိုတဲ့ဒိဋ္ဌိတွေပြုတ်ပါတယ်ဒီဥစ္စာကတော့ဘာမှလူမျိုးဖြစ်နေရင်အရင်သိနာ
နားလည်လို့မကောင်းဘူးဗောတခြားဘာသာကြားတွေလာရင်တော့နားလည်လို့ပို့ပြီးမှအဲ့နှစ်တာတာပို့ပြီးတော့ခံစားရတော့ဩဟုတ်သားပဲဟိုမှာတခြားဘာသာတွေမှာဆိုရင်ဓာတ်မျိုးဓာတ်မျိုးဓာတ်မျိုးတွေရှိပါတယ်ဒါကြီးလက်ခံထားပါတယ်ဒုက္ခသစ္စာမြင်ဒါကြီးပြုတ်ပါတယ်သမုဒယသစ္စာမြင်ရင်ဒါပြုတ်ပါတယ်အကြောင်းအမြင်တော့တရားမဖန်ဆင်းခြင်းကြောင့်ဖြစ်တာမဟုတ်ဘူးဆိုတဲ့ဟာလက်ရှိကဘာမှာဖန်ဆင်းခြင်းဝါဒအရင်များပါတယ်နိရောဓအမြင်ရင်အိုးအမြင့်ဆုံးဘုံတွေကအကောင်းဆုံးလို့ကောင်းကင်ဘုံတွေအမြင့်ဆုံးဘုံတွေအထက်ထက်ဘုံတွေကိုအကောင်းဆုံးလို့ယူထားတယ်တမထလောက်ပဲမြင်ပြီးတော့မှသိတဲ့ဟာတွေကိုအဲဟာပြုတ်ပြုတ်သွားတာပေါ့နော်အဲလက်ခံမှုတွေပြုတ်တယ်မကမြင်အကျင့်မှားတွေပြုတ်တယ်ကိုကိုငြင်းသေးတဲ့အကျင့်ပါချင်းညာချင်းညာချင်းတာရကချင်းဘုရားဘာသာထင်ပါဦးတယ်ဟိုမဟာယာနဆိုရင်လည်းမကင်ရှိပါမဟုတ်တဲ့အကျင့်တွေရှိပါတယ်အများကြီးပါပဲအဲဒါကြောင့်ဒီသစ္စာသိတဲ့ညာဟာစွာပူကြည့်ပါကိုယ်ကတည်းကအရန်အဒီကုန်ချုပ်ကပါဘာလို့ရှင်းနိုင်ထိုးနေပါလဲချက်ပြီးတော့ပြောနေပါလေဒါပေမဲ့အချိန်မပြီးတော့ပါဘူးဒါဒီနေ့တော့တလောက်ပါပဲနောက်ပြန်ကြရင်တော့တစ်ရက်ကြံသေးတယ်ဆိုတော့တော်တာပဲအမြင်နဲ့ပြန်ချိတ်ပြန်နည်းနည်းပြန်ဆက်ပေးပါအလုံးစုံတဲ့ကာမပေါင်းကျမ်းမချမ်းသာပေးရခင်ကြပါစေအာထုပ်ဆဲဝိပဿနာဉာဏ်သည်ခင်မြန်စွာမဉဏ်တို့ကျေးဇူးပြုနိုင်ပါမျက်မှောက်ပြုနိုင်ပါစေကိုယ်တိုင်အရိယာဖြစ်သလိုသူတပတ်တာအရိယာဖြစ်အောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းများဖြစ်ကြပါစေ။ယောဂီတွေပါတဲ့အတွက်ကြောင့်မလို့ဣမာယနဲ့ယန္တနာမြတ်သုံးပါးပူဇော်ပြီးတော့အမြဲတမ်းပွေဝေလိုက်ကြပါ။ဘုရင်တို့မှဖွင့်ပေးပါမယ်။မင်းတို့တနေ့တကာလအချင်းချင်းပွားများအထောက်ထားသောဓမ္မနုဓမ္မပရိပတ်အချင်းမြတ်ဖြင့်ယေသနာမြတ်သုံးပါးအားပူဇော်ကြော့ပြီးအမြတ်အတန်ပေးဝေလိုက်ကြပါကုန်သို့ပါကုန်သို့အများတမ်းပြေပြေကြလိုက်ကြရအောင်